ဩဇာသက်ကလေး1385ခုနှစ်ဒိုရွဲ့လပ်ပြီးကျော်12ရက်ညနေပိုင်းအချိန်ခါကာလတွင်ရှမ်းပြည်နယ်တောင်ပိုင်းကလောမြို့နယ်ဟေဦးကြီးရဥစုဟဲ့တင်ပထမတောင်တော်မြတ်၌ဆတ္တမအချိန်ဖြစ်စဉ်ချင်းမှပြုလုပ်အပ်သောအခြေခံဝိပဿနာလုပ်ပေးတရားစခန်းပွဲဤ9ရက်10ရက်မြောက်ညနေပိုင်းအချိန်ခါကာလဖြစ်ပါသည်ဒီနေ့ညနေပိုင်းအချိန်ခါကာလမှာယောဂီသူတော်ကောင်းပေါင်းတို့အနေဖြင့်နာကြားမှတ်သားမယ်တရားဒေသနာကရာဂငြိမ်းဆေးမဲ့ရေအေးဆိုတဲ့တရားပဲဖြစ်ပါတယ်ရာဂငြိမ်းဆေးမဲ့ရေအေးအဲ့ဒီတရားကိုနာကြားမှတ်သားကြရမယ်နော်အရာတို့ယောဂီသူတော်ကောင်းပေါင်းတို့အနေအချင်းလည်းပဲမိမိတို့ဘွားများအားထုတ်နေတဲ့တရားလို့အားထုတ်တယ်ဆိုတာဘက်ကင်ပွားတာဘက်ကင်ပွားတာဘာလို့တလဲဘက်ကင်ပွားတာဘက်ကင်ဆိုတာကပြောခဲ့ပြီးပါပြီဘက်ကင်ကမလဲဆိုတဲ့အခါသမထေတိသမသင်္ကပ္ပသမဝါယာမသမသတိသမသမာဓိမက္ကင်ဘယ်နှပါးပါလဲ5ပါးပါဗျာမက္ကင်5ပါးအဲ့ဒီမက္ကင်5ပါးအချင်းမြတ်တရားနဲ့မှအချင်းချင်းကျူးစာပွားများအာထုတ်ပါမှမိမိတို့ရဲ့အစ္ဆတအတွင်းတန်တမသံသရာတလျှောက်လုံးဝနေယနေ့တိုင်အထိပါရှိလာတဲ့အတွင်းတလို့ဆိုရတဲ့အနုပယကိလေသာတွေပါပါနော်ပါပါဗျာလောဘအစရှိတဲ့ကိလေသာတွေတခြားနည်းနဲ့လျှော့လို့မရဘူးတရားရှုမှဘောမြချင်းဆိုတဲ့အလုံနဲ့လျှော့မှလျော့ချာသွားပါပါအတွေ့အစ္စတဘိင်းဆိုင်ရမှာဘာကဒေါသအစရှိတဲ့ကိလေသာကိုဘာနဲ့လျှော့မှလဲဆိုမက်ကင်နဲ့လျှော့ပါဘာနဲ့လျှော့မှာမက်ကင်နဲ့လျှော့ပါမက္ကင်နဲ့လျှော့မှရော့လာဖြစ်တယ်မက္ကင်နဲ့မှဘွားများအထောက်ချင်းနဲ့မှမလျှော့ရင်လျော့ပါချင်းမရှိဘူးမှန်ပါပါအဲ့တော့အတွင်းထဲကကိလေသာလို့ဆိုရတယ်ရာဂတဏှာရာဂပေါ့ဗျာမှန်ပါပါတဏှာရဲ့ရာဂရဲ့လောဘသုံးခုပေါ့အတူတူပဲသဘောချင်းတဏှာရာဂလောဘပြောစမ်းပါလေတဏှာအဲ့ဒီတဏှာရာဂလောဘဆိုတဲ့အရာတို့အတွင်းသံဃာမှာရှိနေတယ်ရှိပါတယ်ဗျာရှိချောင်းသိမှဖယ်ရှားလို့ရတယ်နော်မှန်ပါဗျာရှိချောင်းမှမသိရင်ဖယ်ရှားလို့မရဘူးဒါကြောင့်အဲ့ဒီအခုဖယ်ရှားဖို့တည်းဘာလို့တာလဲဆိုတော့မြားနေတာနဲ့အောင်ရှော့မှန်ပါပြောသမားလဲမြားနေတာနဲ့အောင်ရှော့အဲ့ဒီရာဂတို့လောဘတို့တဏှာတို့လျော့ပါမှအလူနဲ့အလုံးထဲမှာပြည့်စုံမှာလောကမှာရှိကြတဲ့လူသားရင်းလူသားရင်းဟာလူရင်းလူရင်းဟာပြည့်စုံချင်ကြတာကြီးပဲမှန်ပါဘာတွေပြည့်စုံချင်ကြတာလဲဆွေများများလူချင်းနဲ့ငွေများများလူချင်းနဲ့မလူချင်းနဲ့လူပနဲ့ရောက်ပါတော့မှန်ပါဘုရားအလုံးရှိရှိသမျှအကုန်လူချင်းနေတာဟုတ်လားမှန်ပါဘုရားဟိုဟွာလေးရိုက်ကောင်းဒီရလေးရိုက်ကောင်းတန်သူလေလောက်တဲ့လူတွေလည်းစပါးများများရချင်တာပေါ့ဗျာမှန်ပါဘုရားအတွင်းထဲကပါရှိနေလို့လေလောဘတဏှာရာဂရှိနေလို့နော်မှန်ပါဗျာအတွင်းထဲကလောဘရာဂလောဘတဏှာရာဂရှိနေတယ်ဆိုရင်စပါးကျင်းတဲ့လူလေစပါးများများရချင်တာပေါ့ဗျာမှန်ပါဗျာဟိုများများရချင်တာတော်သူလေသမားတွေလည်းအဲ့ဒီမှာမိမိသီးနှံတယ်များများရချင်တာပေါ့ဟိုဟာရချင်ဒီဟာရချင်ဟောအဲ့ဒါရတော့ဘာဖြစ်မလဲပိတ်ဆံများများရအောင်လို့မှန်ပါရှင်းအောင်ပြောတော့ပိတ်ဆံများများရချင်တာအဲ့ဒီပိဋ္ဌာန်များများရချင်တဲ့အတွက်ကြောင့်လောက်နေတာပိဋ္ဌာန်များများရရင်ဘာလဲဆိုရင်အရှင်းကောင်းကောင်းနေရမယ်အရှင်းအာယုံနဲ့ဆက်ဆက်ပတ်သက်တဲ့အာယုံ၅ပါးကိုကောင်းစွာသုံးဆောင်ခံစားရမယ်ဗောဗျာမှန်ပါဗျာရှင်းပြရတော့ဒါပဲမှန်ပါဗျာအဲ့တော့ပိဋ္ဌာန်များများရချင်လို့လူတွေကနေပြီးတော့ရှာကြတာမနေ့ကမျက်စိနဲ့ပြဲဆိုကြတဲ့ကညနေဘိုးချောက်တဲ့အချိန်ဘာလုပ်နေကြတာလဲဆိုရင်လူတွေကပြည်စုံချင်ကြလို့ဘိုးပဲနေတိန်နေတိန်ပိဋ္ဌာန်ရှာလိုက်ဇီဝဥစ္စာရှာလိုက်ကိုယ်ကရှာလိုက်ဒီဟာရှာလိုက်ဟုတ်သလားမဟုတ်လားဟုတ်ပါဘူးဗျာဒါပေမဲ့အဲ့လိုရှာထဲတိုင်းရှာထဲတိုင်းပြည့်စုံလာသလားဆိုတော့နည်းနည်းရှိတော့
နေနေပဲလူချင်းတယ်မှန်ပါများများရှိလာရင်များများလူချင်းပါလေဆိုပါလို့ဆယ်သိန်းမှမရှိသေးတဲ့လူဆယ်သိန်းရင်ကောင်းပါပဲလို့ပေါ့မှန်ပါဆယ်သိန်းရှိကြည်ပါလားသိန်းတရာရှိရင်ကောင်းပါပဲမလောက်လားမှန်ပါဗျာသိန်းတရာရှိတဲ့ပုဂ္ဂိုလ်တွေလည်းပဲဟာသိန်းတစ်ထောင်လောက်ရှိရင်ကောင်းပါပဲအတထောင်လောက်ရှိတဲ့လူကိုသွားမေးကြည့်ဂျိနပ်ပြီလားပြည်စုံပြီလားဆိုတော့သိန်းတစ်ထောင်လောက်ရှိရင်ကောင်းပါပဲမှန်ပါဗျာနေဝင်ထုံးလို့များချမ်းသာပလိုက်တာတိုင်းကိုဖောင်းဖိန်ဖောင်းကတိကတာကတိရေလို့မရနိုင်တော့ဘိတ်ချမ်းများများချက်ကဒါပေမဲ့ပြည်စုံလားဆိုရင်ရှာနေတုံးကြီးပဲဟုတ်လားအခုတခြားနည်းနဲ့ရှာနေပေါင်းများစွာနဲ့ရှာရုံမကလို့ကြည့်ပါလားဟုတ်မှာပြီးလာပြီဆက်ရုံထောင်ပြီးတော့ဒီချက်မှတော့ကြည့်ပါလားဟာပဲအဲ့လိုမလားပိတ်ဆိုင်မဲ့တသက်မပြောနဲ့ဆက်တဲ့အသက်တရားစားလို့မဟုတ်ဘူးဒါလည်းပဲရှာနေသေးတာပဲอ๋อพี่ไม่พี่ส่งรู้ฉันเลยอ่ะบ่มาละครับพี่ส่งรู้ละไม่พี่ส่งรู้ละเนี่ยพี่ส่งรู้ครับครับเพราะฉะนั้นเนี่ยๆชื่อเนาะๆหลุชินล่ะมาละครับหลุชินใส่ชื่อนี่ไม่พี่ส่งบ่เปียมาละครับแน่ๆชื่อเนาะแน่ๆเลยชื่อคําๆชื่อเนาะคําๆหลุชินอะเหมียชื่อชื่อเนาะเหมียชื่อครับโอ้อะยังชื่อเนี่ยอุเซนตะกาเดี๋ยวที่ดีธรรมยงหลุไปเลยตะกาเอ้านะ तू ฉันมีเอกอูตะกาอยู่สั่นสิชามนี่เอกตะเอกก็ตั้งณถองเนี่ยดูเนี่ยต้องเวรไม่ย้อมปุ๊บครับๆอะไอ้ตั้งณถองเนี่ยไม่ย้อมเนี่ยทุกเอกบ้องบลอชิงตะถอง900แหละไปชามียีตาตะปุ๊บมาซะเอกบ้องตะถอง900อยู่เนาะถ้าแล้วไปดูชานี่ต้องเวรอลุชู่นี่ล่ะหรอแต่ต้องมาอ้าเนี่ยลุชู่だแม้ตัวเราเนเน่ต่อได้เตียถ่ายพอยัดล่ะลูกคุณเนเน่ช่อล่ะเลยหนูบอกเลยเนาะအော်ရှာထဲတိုင်းမပြည့်စုံဆိုတော့သူနတ်လည်လာတာလေအဲ့တော့ဘာလဲဆိုရင်လောကမှာရှိတဲ့ရှာထဲလေလူလေရှာထဲလေလူလေဆိုရင်ပြည့်စုံရဲ့လားဗျာမပြည့်စုံပါဘူးဗျာအဲ့လိုအဲ့လိုနဲ့တချို့ကငယ်ခိုင်းရှာလိုက်တာစားလို့မကုန်းတော့လို့မကုန်းတုံးလို့မကုန်းဖြုံးလို့မကုန်းအသက်80ကျော်နေပြီဗျာလုံနေတော့ရှိသေးတယ်မှန်ပါဗျာ80ကျော်ပြီလုံနေတော့အဲ့ဒီဇီဝရေးလုံနေတော့ရှိသေးတယ်ဘု து အတွက်လုံနေတာလဲငါစဉ်းစားတယ်နော်ရှိစေကြောသေခါနိဝေတရားအထောက်ပါတော်လားဆိုမဟုတ်ဘူးဇီဝကြီးကနေ့စားနေ့စောစောစီးစီးသူကသာသမီတွေကိုအရင်ဆုံးတို့ပြီးတော့သွားကြပဲနဲ့သွားပါလို့ပါညထားစီစဉ်အောင်နေရတာဟာလူရှင်နေတို့ဘာပြောတော့လူရှင်နေတော့ပါဗျာသူ့မှာပြည့်စုံတာလည်းပြောမနေနဲ့အဲ့ဒါလည်းပဲဟိုတို့ပြည့်စုံနေကြည့်ရင်တော့ဘာလို့ဒါပေမဲ့ပြည့်စုံနေပြီဒါပေမဲ့သူ့အတွင်းထဲမှာလည်းအများကြီးရှိထားတော့အဲ့ထက်များများကြီးကရှိချင်မပြည့်စုံသေးဘူးဗျာမှန်ပါဗျာဘလောရှာထက်ရှာထက်မပြည့်စုံတာရှာနီးမမှန်တော့ပြောသမားလဲရှာနီးမမှန်တော့အေးအပြင်ကပြည့်စုံမှုသူနဲ့ဖုံးရှင်တလောက်ဖို့ပြည့်စုံတယ်လို့မရှိဘူးမှန်ပါဗျာမပြည့်စုံလို့ကိုလူတွေပြည့်စုံလေလို့ပြည့်စုံလေလို့နဲ့အလိုတော်ပြည့်ဖျားဆိုပြီးတယ်ပြီးဝင်ဖူးကြသေးတယ်ပကအလိုတော်ပြည့်ဖျားဆိုစီတလားမမင်းနဲ့အဲ့ဒီပကံအလူတော်ပြည့်ရလေစလိုက်တာဟိုနားလေအလူပြည့်ဒီနားလေအလူပြည့်နဲ့အိုးအလူပြည့်နေနေတာမဟုတ်မပြည့်တဲ့လူတွေကြီးပဲလာတောင်းကြတာပဲတော့ပြီးတော့အလူပြည့်ချင်းအဲ့ဒီနီးနဲ့အသုံးချမှာမဟုတ်အတွင်းထဲမှာရှိတဲ့ရာဂတဏရှော့ချလောဘတဏရာဂတွေကိုရှော့ချပြလိုက်ရမှာဘာလို့ပါမလဲလောဘတွေရာဂတွေတဏတွေကိုရှော့ချပြလိုက်ရชอเรนี้เนี่ยชามาปี้ส่งมามาเนาะชอชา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 ได้คําราคะโลภะตณะฤนี้ด้วยปี้ส่งมาแล้วมามาตูเนี่ยต้อถั่วละตูนบี้มาရှိတာต้อแท้มายောက်ละตูนบี้มาရှိတာตะไปตะลงไม่ရှိแล้วตะไปตะลงน่ะมาမျိုးเลยเสียတော့น่ะต้อนละอารมณ์ว่ามาตะไปตะลงอยู่ผู้ตะลงไม่ရှိလေသာလင်းရွာထဲတပိတ်တလုံးနဲ့ထွက်ပြေးဆုံးခံပြန်လိုက်အဲ့ဒါဆုံးခံပြီးပြန်စားပြီးထွက်ရှင်းလိုက်တာမပြောမနေတော့နဲ့အဲ့ဒါတပိတ်တလုံးရဲ့ရှိရရှိရသက်သာဗျဟုတ်ခက်ပကံများများရှိဖို့မရှိဘူးသက်သာတယ်အဲ့ထဲထဲစားပြီးအဲ့ထဲအဲ့တစ်ခွက်တည်းထည့်ပြီးစားတဲ့အခါကျတော့အဲ့တစ်ခွက်ထည့်စားပြီးအဲ့တစ်ခွက်ထည့်ရှိပြီးမော်ထားလိုက်နာအေးတာပေါင်းလိုက်တာများပြည်ဆုံးဘလားမပေးနဲ့ဘာလို့တကယ်ဆိုတာအဘလောကမှာအပြည့်ဆုံးဆုံးလူကြီးဖြစ်နေတယ်ဟုတ်လားအပြည့်ဆုံးဆုံးလူကြီးအဘလောတဲ့ဆိုလို့ရှိရင်ဟိုကိုနဘေးမှာဘာမှမရှိဘဲပေါ့မရှိတော့အတွင်းထဲမှာလောဘလောဘကိုရှော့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 ပြီးနေပြည့်ဆုံးနေပြည့်ဆုံးခြင်းရှော့တရမယ်
ပြောသမားရောမရှော့တတ်သေးကာလဘလုံးဘယ်တော့မှမပြည့်စုံဘူးကြအပြင်ကဖိုးချင်တော့ဖိုးလူပြန်နေစည်းစိမ်မဟုတ်မပြောနဲ့နာစည်းစိမ်ရလည်းပဲမပြည့်စုံသေးဘူးကမစည်းစိမ်ရလည်းမပြည့်စုံသေးဘူးနော်ဟုတ်ဟုတ်ဟုတ်ကမတမင်းဆိုတခါယူဆန်သူချက်ဖို့မှာပေါ့ဟုတ်လားကမတမင်းကနေပြီးတော့လူပြန်နေဟိုဟိုလူပြန်မှာဒိမ့်ပြီးအောင်ချုပ်လာတတိယနိုင်ငံလုံးအကုန်လုံးသူတိုက်ခိုက်ပြီးတော့လူရဲပြီးတော့မှအကုန်လုံးအုပ်ချုပ်တာ agreement ပေါ့ဗျာ agreement ဆိုတော့သူနဲ့ပြန်ခဲမရှိတဲ့မင်း agreement အလူပြားနေအုပ်ချုပ်တဲ့အခါကျတော့အာအမလို့အာမရရှိသေးတဲ့အခါကျတော့အဲ့ဒါဘာလို့လဲဆိုဒီနေ့ကျတော့အဲ့ဒီမှာသူကနှပ်ပြီးရောက်သွားတာနှပ်ပြီးရောက်တဲ့အခါကျတော့နှတ်ကြမင်းကသူစီးလိုက်တော့ဖွဲ့ပေးတယ်ကြမင်းစီးတဲ့သူခံစားနေလိုက်တာတော့ကြခံစားလို့အာမရဘူးကြမင်းနဲ့တိုက်ယူတာဗျာဒါပေမဲ့လည်းဒီနေ့ကျတော့အဲ့ဒါသကြမင်းတိုက်ပြီးတော့အဲ့လူပြည်ဦးပြန်ရှော့ချပလိုက်တဲ့အခါကျတော့အဖိုးကြီးဦးဖြစ်ပြီးတော့သူကလူပြည်ရောက်တဲ့အခါကျတော့ရှုံရှုံမှုနဲ့အဆုံးသာတာနော်ကဲထားပါတော့လူအတွင်းထဲကအပြင်ကဖိုးရမလားအတွင်းကရှော့ရမလားပြည်စုံချင်းရဲ့အတွင်းထဲကရှော့တာလားပြောသမားလားပြည်စုံချင်းအချာနီးနဲ့ရှော့ရမလားမက်ခင်ရှူပွားနီးနဲ့ရှော့မရတာလားလောဘနည်းနည်းရောသွားရင်ဒနာနည်းနည်းရောရင်ရာဂနည်းနည်းရောရင်လောဘဒနာသာကတွေနည်းနည်းရောရင်နည်းနည်းပြည့်စုံပါလားများများရောရင်များများပြည့်စုံပါလားရှင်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 နဲ့အလုံးအလုံးရောသွားပြီဆိုရင်တည်စည်းဥစ္စာမပြောနဲ့ခန္ဓာကိုယ်ကြီးပါအပူဖြစ်သွားတာပါပါဘာပါအပူဖြစ်သွားတာလဲဗျခန္ဓာကိုယ်ကြီးပါဆွန့်လို့ရရင်ဆွန့်ပလိုက်ချင်တာပြပလိုက်လို့ရရင်ပြပလိုက်ချင်တာလောလို့ရရင်လောပလိုက်ချင်တာဆုံးပြပလိုက်ချင်စရာကြီးဒီအချားပြည့်စုံမှုတို့ငါးပါးအာယုံကာမဂုဏ်တွေကိုမပြောပါနဲ့ဗျာခန္ဓာကိုယ်ကြီးပါဆုံးပလိုက်ချင်တာမှန်ပါဗျာပါနေသွားတာလေရာဂလောဘတဏ္ဏတဏ္ဏရာဂလောဘနေသွားတာနော်နေသွားရင်ခန္ဓာကိုယ်ပါအပူပြည့်စုံဖြစ်သွားတာအဲ့ဒါရှော့လိုက်တဲ့အခါကျတော့ကိုယ်ခန္ဓာကိုယ်မှမလို့ချင်တော့အခြားအရာလို့ချင်သေးလားဟောရှော့ရင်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 အဲ့ဒါရှော့ပြီးနေတတ်မှာပြည်ဆုံးပြောစားပြောစားပါလားအမြဲမြမထားရမယ်ပြည်ဆုံးချင်သူတိုင်းဟာအပြင်အကြီးနေမဖို့ပါနဲ့အတွင်းထဲကရှော့ပြီးနေပါဘာနဲ့ရှော့ရမှာလဲမဲကင်းနဲ့ရှော့ရမှာဘာလဲတော့မဲကင်းနဲ့ရှော့ရမှာမက်ကင်ဆိုတာကဝိရိယတတိတမာတိပြောသားဝိရိယတတိတမာတိတို့ ਨੇ ရှော့အဲ့ဒီကိစ္စကနေဝိရိယတတိတမာတိရှိလိုက်ပြီဆိုတော့တမာသင်္ကပ္ပတမာဒိဋ္ဌိ ਨੇ ရှော့နေတော့ဘူကောင်းသွားတယ်မှန်ပါပါအဲ့လိုရှော့ရင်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 ကနေပြီးဆုံးလာမှာအဲ့ဒါလွတ်လပ်တဲ့ငြိမ်းချမ်းတဲ့သတ္တရှင်းနေနော်မှန်ပါပါကဲကောင်းပြီအဲ့ဒီအတွင်းတဲကမလျှော့နေသေးသေးွေးကာလဘလုံးဝလည်းပဲရလေလိုလေအိုတစေဘာကြီးပါလဲဗျာအလောက်ဖို့ဖို့မပြေနိုင်ဘူးနော်အဲ့တော့ဗုဒ္ဓနှီးပဲရှိတယ်လောကကြီးကမ္ဘာလောကကြီးထဲမှာလျှော့တယ်နှီးရဗုဒ္ဓနှီးတစ်ခုပဲရှိတယ်ဝါစီအောင်လုပ်တဲ့ဒူးပွားတဲ့နှီးရတော့တစ်ကမ္ဘာလုံးကအဲ့ဒါကျင်သုံးနေကြတာလေနော်အာတာနဲ့ပတ်သက်လို့ဆက်လှမ်းနေတော့မယ်နေလို့ဒီတင်းတင်းပြောနာပူပြီးပါပြောဆုံးနေတယ်ဆက်လမ်းနေဆက်လမ်းနေဝတ်ထုတ်ပေးတကနဲ့ဘာမှမလုပ်ဘူးဆက်လမ်းပါတယ်ဒါနဲ့ပတ်သက်လို့ဘုရားဗျာရှင်လက်ထက်တော့အခါကာလတုန်းကမေတ္တာတရားပဲနဲ့သွားခဲ့ဆုံးသူလို့ပြောမယ်မေတ္တာပြီးသွားခဲ့ပြီပြန်ရှင်းမကောင်းတော့ဘူးမနေ့ကင်းအဲ့လိုဆိုပြီးဆုံးသွားခဲ့ပြီလေဘာဘာလို့မနေ့ကင်းတရားပါဟောတော့ဦးစက်လေတကယ်ကြီးတကယ်ကြီးသာသနာ့ရဲ့အားဖြင့်အလေရအဲ့ဒါပြီးသွားခဲ့လေအလေဘယ်လိုရမလဲဆိုတော့ဆယ်ဖို့ပဲကောင်းတော့မလို့အဲ့ကြောင့်မလို့တရားတစ်ပုဒ်ပြောရတာနည်းကအမျက်စီးငါကြည့်ဟုန်ကြည့်နေဖုန်းကြီးကညခင်းမှာဟောမှဆိုပြီးဟောလာတာဗာတရားကြောင့်သိဘူးအဲ့လိုလုပ်နေမှာအစိုးလိုလဲနေလို့ပြောရသေးတယ်ကဲကောင်းပြီအဲ့ဒါဆိုရင်ဒီမှာဝတ္ထုသက်တည်သရကနဲ့သွားမယ်ဆိုတဲ့အခါဗုဒ္ဓပွင့်တော်မူခြင်းအချိန်ခါကာလတုန်းကဘုရားဗျာရှင်ဒီခရီးဒေသဇာတိကြွချင်းပြီးတော့လက်လဲပြီးတော့ကျွတ်ထိုက်တဲ့တတ္တဝါတွေကိုကဲချွတ်တဲ့နေရာမှာအိန္ဒိယနယ်တခွင်လုံးပေါ့ဗျာအိန္ဒိယနယ်ခွေနယ်တခွင်လုံးကနေပြီးတော့မှအဝေးဆုံးသောနေရာဌာနဘယ်နေရာဌာနလဲဆိုတော့ကာ
ကာမာသဓမ္မနိဂုံးကာမာသဓမ္မနိဂုံးပြောသမှာလဲကာမာသအဲ့ဒီကိုနောက်ပါရမ်းတော့များစွာနဲ့ကြွသွားတယ်ဘုရားပြောရှင်ကာမန္တဓမ္မနိဂုံးဆိုတာတခြားမဟုတ်ဘူးတကယ်ဥစ္စာတွေဘုရားပြောရှင်နေပြီးတော့မှသတိပဋ္ဌာန်သုတ်တန်ဟောတဲ့နေရာဌာနအဲ့ဒီမှာဘုရားပြောရှင်ဟောဒီပဋိစ္စသမုပ္ပါဟောတဲ့နေရာဌာနတတိပဌာနသုတ်တံဟောတဲ့နေရာဌာနပရိစ္ဆသမုပ္ပါဟောတဲ့နေရာဌာနအဲ့လိုလင်းနဲ့ခက်ခဲတဲ့တရားတည်သနာဟောတဲ့နေရာဌာနမှာဘုရားဖျက်ရှင်ကိုတော်မြတ်အဲ့ဒီနေရာကြွအဲ့ဒီနေရာမှာရောက်နေတယ်ဟောဗျာကာမန္တဓမ္မနိဂုံးအဲ့ဒီကာမန္တဓမ္မနိဂုံးဟာတခြားမဟုတ်ပါဘူးဒီနေ့မယုတိလီဆိုတဲ့မြို့ဖြစ်နေပါလားမှန်ပါဗျာကိုစင်းတို့မနေ့တုန်းကဘုရားကရာသွားတဲ့အချိန်အရင်တနေ့ကတော့အဲ့ဒီကိုမရောက်ခဲ့ဘူးပြီးခဲ့တဲ့နေ့ကတော့အဲ့ဒီကာမန္တဓမ္မဆိုတဲ့ဏီကုံးရောက်ခဲ့တာအာဒီနေ့ခေတ်ခေါ်ကြတော့အဲ့ဒါနေယူဒေလီဆိုပြီးဖြစ်နေတာနေယူဒေလီဒီအိန္ဒိယနိုင်ငံရဲ့အိန္ဒိယနိုင်ငံရဲ့အကြီးဆုံးမြို့တော်ဖြစ်ပါတယ်ယုံဆိုင်ရမြို့တော်ပေါ့မှန်ပါဗျာယုံဆိုင်ရမြို့တော်ဆိုတော့သူအဓိကမြို့တော်အဲ့ဒီမှာဦးဇင်းတို့လဲခဲ့ဖူးသေးတယ်အဲ့ဒီမှာတော်တော်များများအဆောက်အဦတွေသာသနာ့တွေ့ရပါတယ်အဲ့ဒီနေယူဒေလီနဲ့ဒီဘက်ကာယာမြို့ကတော့ဘာမှမဆိုင်ဘူးတော့တခြားစီပဲနေယူဒေလီမှာတော့လူနေမှုအဆင့်တန်းမြင့်တယ်။ခါရဘက်ကတော့လူနေမှုအဆင့်တန်းအရနိုင်တယ်။ဟိုခါရဘက်ဒေသမှာရှိတဲ့လူတွေကတော့နှွားချီစွာနာနာနဲ့နေကြတာ။စုတ်ပြီးစုတ်ပေးကြတာလေ။အဲ့ဒီနောက်နေလေပြီးပြန်သွားတဲ့လူကကျတော့အိန္ဒိယနိုင်ငံကြီးကစုတ်ပေးလိုက်တာပါ။ညာလူပြောပြီးပြန်သွားမှာပဲ။နေယူဒေလီရောက်တဲ့အခါကျတော့သာနာလိုက်တာခံကြလိုက်တာတိုက်အထ32ထိပ်နှစ်ထပ်ကြီးကြောင်နေခဲ့တဲ့ဦးဇင်းတို့နော်။မှန်ပါဗျာ။တိတ်အထထနဲ့ဆောက်နေကြတာအဲ့ဒီနေယူဒေလီမြို့မှာဦးဇင်းတို့တရရောက်သွားတာပေါ့ဗျာမှန်ပါဗျာအဲ့ဒီနေရာဌာနမှာဟိုလေပတ်ဆရာရှိတဲ့ဟိုယဉ်ကျေးမှုပြတ်တိုက်တွေနောက်ပြီးတော့မဟာတမဂန္ဒီပြတ်တိုက်တွေဗာပင်းဆိုတော့အဲ့ဒီပြတ်တိုက်တွေလည်းရောက်ခဲ့တယ်ဦးဇင်းတို့နောက်ပြီးတော့မှအဲလေပတ်ဆရာရှိတဲ့ဥစ္စာလေပတ်ပြီးတော့နောက်ဆုံးကြတော့အဲ့ဒီမှာသတိပဋ္ဌာန်သုတ်တံဟောတဲ့နေရာကိုရောက်သွားဘာမှတော့မရှိပါဘူးဝိုင်းလေးခါပြီးတော့တောင်းကုန်းလေးတစ်ခုကုန်းရောင်ရောင်လေးနေရာတစ်ခုမှာကြောက်ဆောင်လေးကြောက်တောင်လေးရှိတယ်။အဲဒီကြောက်တောင်လေးမှာအထိတ်မှတစ်ခုလောက်ထားတဲ့မဟာသတိပဌာနာသုတ်တံဟောတဲ့နေရာဆိုပြီးတော့လေ။ဆရာမဆက်သားတော့လဲပတ်ဖို့နေရာမရှိဘူး။ဘုရားဗျာရှင်ကအဲ့ဒီခေအဲ့ဒီခါကာလတုန်းကအဲ့ဒါကာမန္တဓမ္မဏီကုံးလို့ခေါ်တယ်။အဲ့ဒီကာမန္တဓမ္မဏီကုံးဆိုတဲ့အဲ့ဒီရွာဏီကုံးဆိုတာရွာကြီးကိုပြောတာ။မှန်ပါဗျာ။အဲ့ဒီကာမန္တဓမ္မဏီကုံးမှာဘုရားဗျာရှင်ကနေပြီးတော့မှကြွားသွားပြီးတဲ့အခါကျတော့ဘုရားဗျာရှင်ကသတ္တဝါတွေချုပ်ထိုက်ချုပ်ထိုက်တဲ့သတ္တဝါတွေကိုချွတ်ရတော့ပဲဆိုတာဘလူနိဗ္ဗာန်နေရာနေရာဘာပဲဆက်ရဆက်ရကျုပ်ဖို့အရေးကြီးတယ်အဲဒီနေ့တော့ခါကာလမှာဗရတ်ဝါဇဆိုတဲ့ပုံနာတင်းကုန်ပါရာတော်တဲ့ကတင်းကုန်ပါဗျာအဲ့မှာဘုရားရှင်ကိုတော်မြတ်ကသွားပြီးတော့သတင်းသုံးတာသတင်းသုံးပြီးတော့အဲ့ဒီမှာပဲကျင်းရဲ့ဘုရားကကြံကြံဖန်ဖန်ရာနာတဲ့ထဲမှာကျင်းကြတဲ့ဘုရားကတို့ဖရာမြတ်ကရုဏာကြီးလုံးလို့ကျုပ်ထိုက်တဲ့သတ္တဝါတွေရှာပြီးတော့ကျုပ်မယ်ဆိုရင်အဲ့ဒါဖရာချီချင်းသွားရတဲ့ခကြီးကနဲတာမဟုတ်ဘူးကာယာနေပြီးတော့မှအဲ့ဒီအခုနေယူဒေလီဆိုတဲ့မြို့ရောအမိန်ဝ900လောက်ရှိရအဲ့ဒါကိုဘုရားဖရာကဖရာရှင်အခြေတင်နဲ့ခကြီးနဲ့ကြွလာဗျတူများကားစီးဖင်ပူလောင်ဆီရဘုရားဖရာရှင်ကအော်လိုက်တာအဲ့တော့ဝေးလံတဲ့ခကြီးကိုခကြီးဒေသစာကြီးကြွချီပြီးသွားတာဟာသိတ်လေးစားဖို့ကောင်းတယ်ကျုပ်ထိုက်တဲ့သတ္တဝါရှိလို့ပေါ့ဟုတ်လားအဲ့ဒီနေရာရောက်သွားပြန်တော့လေဘုရားဗျာရှင်ကနေသွားသွားနေသလားအခုပြီးဟိုတင်းကုန်မှနေတာလားတင်းကုန်မှနေတာတဲပေါ့ရဏတင်းမှနေတာအဲ့ဒါမှပဲကျင်းတယ်ဘယ်မှာကျင်းတယ်ထင်လို့ဆိုမြက်ချင်းပေါ်မှာပဲကျင်းရတာဗျာဘာရတော်စားဘုံနာကနေပြီးတော့ဘုရားဗျာရှင်ကြွလာပြီဆိုတဲ့အခါကျတော့ဘုရားဗျာရှင်အတွက်တခါတည်းမြက်တွေစူစူအီးအီးအဲ့ဒါလေးကိုဟိုတတ်တရခင်းထားပြီခင်ဗျာပြီးတော့အဲ့ဒီမှာပါမြတ်စွာဘုရားရှင်ကိုရောမြတ်ကသတင်းသုံးတာအိန္ဒိယနိုင်ငံမှာဖြာမရှိဘူးဖြာမရှိဘူးဘာလို့လဲဆိုတော့အဲ့ဒီနေနေရာချင်းကိုနွားချီရတယ်စပယ်ရှယ်ချက်ချက်နနနေပြီးအဲ့ဒါရည်နဲ့တောက်ထားတာအတပတ်ကြီးရောက်ထားတာအဲ့ဒါအိန္ဒိယနိုင်ငံရဲ့ချက်တီလေးတစ်ခုပဲအဲ့ဒါရှေ့ခေတ်တုန်းကတော့အခုလည်းရှိသေးတယ်အဲ့ဒါလေလေအဲ့လိုဆိုတဲ့အခါကျတော့အဲ့ဒီနေရာမှာဘုရားဘုရားရှင်ကိုရောမြတ်ကနေပြီးတော့မှဉာဏ်တက်ကုန်လေးမှာသတင်းသုံးတယ်တပတ်ကြီးရတော့ရှိမှာပေါ့ပရတ်ဝါစတင်ကုန်ပြောသမားလေပါရပါရတွာစပြောသပါရတွာစနင်တို့ရှေ့ဟောနော်မေ
စကလုံးကလည်းခေါ်ခေါ်ခဲ့သေးပါရတော်စားပလတ်တော်စားရဲ့ဆက်သွားပါရတော်စားပြောသမောင်းကိုရောဖျားရှင်ကိုရောမြတ်ကနေပြီးတော့အဲ့ဒီမှာသရင်သုံးနေပြီးတဲ့အချိန်ကကြတော့အဲ့ဒီမှာဘာလို့လဲဆိုတဲ့အခါအိုးမနဲ့ခင်းတော့ဆုံးခံကြွကွာတနေ့လုံးဒီနေရာပြန်မလာအောင်ပြန်မလာပဲဒီလိုညနေခင်းရောက်မှပြန်လာတယ်တချို့တချို့နေရာမှာကိုရောဖျားရှင်ကိုရောမြတ်အဲ့ဒီမှာပြောကြွားသွားလဲဆိုအဲ့ခါနေပြီးတော့သိပြီးជីជីဆက်မှာအခွန်ပွားကြီးရှိတယ်အဲ့ထက်မှာဖေတရားသွားထိုင်နေတာဗျာလားမှန်ပါတန်းကြောက်ပါပါနေရတယ်နော်ညနေခင်းမှာပြန်လာတယ်အဲ့ဘုရားမရှိတဲ့အချိန်ကတုန်းနေလေတုန်းကအဲ့ဒီပါရတွာဇမီတင်းကုတ်ကိုဘသူရောက်လာသလဲဆိုတဲ့အခါကျတော့ဘသူတော့တကယ်ယူလာဆိုရင်မာဂန္ဒီပုံနာဘသူလဲတော့ဗျာမာဂန္ဒီဘုံနာကနေပြီးသူတငယ်ချင်းဖြစ်တဲ့ဗရတ်တော်စမီးတင်းကိုရောက်လာရောက်လာတဲ့အခါကျတော့မြက်ခင်းကိုကြက်ကြက်နာနာတတ်တတ်ရခင်းထားတာတွေ့ရတဲ့အခါကျတော့ဟာသူတော်သူမြတ်တို့ရဲ့နေရာဖြစ်မှာပဲဆိုပြီးတော့ပြောခံမှန်းပြီးတော့ကြည့်လိုက်တယ်ဟာဒီမြက်ခင်းဟာဘသူ့အတွက်ခင်းထားတာလဲသူနေရာလို့ပြောရင်တော့ကောစောကောကောခင်းထားတယ်လို့ပေါ့ဗျာမှန်လားပါဗျာဒီမြက်ခင်းဟာဘသူ့အတွက်ခင်းထားတာလဲဧကန္တကမြင့်မြတ်တဲ့ပုဂ္ဂိုလ်တယောက်အတွက်တူတယောက်အတွက်ခင်းထားတဲ့လို့ချုပ်ယူထားတယ်ဗျာဗရတ္တဇာမင်းပြောသမှာဟုတ်ဆုံးဟာချုပ်ရှိမှဟိုဗုဒ္ဓဂေါရမကျွတ်လာတယ်အဲ့ဒါဗုဒ္ဓဂေါရမအတွက်နေရာလောက်ထားပေးတာဟာထားပြောသမှာဘသူဘသူဆိုဗုဒ္ဓဂေါရမဆိုတဲ့အခါကျတော့အဲ့ဒီမာဂန္ဒီဆိုတဲ့ဘုံသားကဗာပြန်ပြောလဲဆိုတော့ဗရတ္တဇာဒီအတန်ကြားရတာချက်တည်းမရှိပါဘူးခေါပုံနာပုံနာနော်သူများဖះလို့အတန်ကြာရင်ချက်တည်းမရှိဘူးလားမရှိပါဘူးမင်္ဂလာမရှိဘူးလားမရှိပါဘူးအော်ဖះလို့များအတန်ကြာရင်ရှင်ထဲမှာအေးလို့သူကသမာဓိဋ္ဌိအယူရှိတဲ့လူမျိုးပေါ့ဗျာပုံမာမိစ္ဆာဒိဋ္ဌိအယူရှိတဲ့လူမျိုးကြတော့ဖះဆိုတဲ့အတန်ကိုမကြချင်ဘူးဖြစ်တယ်အတန်ကြာရင်နားဘူးပဲတဲ့မကြချင်ဘူးလားမကြချင်တဲ့အခါကျတော့အဲ့ဒီမှာဟာဒီအတန်မကြချင်ဘူးကွာချက်တည်းမရှိဘူးကွာမင်္ဂလာမရှိဘူးကွာလေဖယားတန်ကြရတဲ့ချက်ဒီမင်္ဂလာမရှိဘူးတဲ့ဟာဟာဟာမင်းပြောစမ်းပါကွာဒီအဲ့လိုအယံမပြောနဲ့ဒီဗုဒ္ဓဂေါရမကိုမင်းပညာရှိတွေလည်းပဲဖြူစင်မြတ်မြတ်တဲ့ပုဂ္ဂိုလ်ဆိုပြီးတော့ချင့်ကပ်နေကြတာယဟန်ပညာရှိလူပညာရှိဘုမတင်နာပတိတွေပါအဲ့ဒီမှာဖြူစင်မြတ်မြတ်တဲ့ပုဂ္ဂိုလ်ဆိုပြီးတော့လက်ခံထားကြတာမင်းနဲ့ရောမှကွာအချက်ဒီမရှိဘူးမင်္ဂလာမရှိဘူးဆိုတော့မင်းမရှိရချင်းကြောင့်အကြောင်းပြောသမှာဟုတ်လို့ဟာသူ့မှာဖြတ်တတ်တဲ့ဝါဒရှိတယ်ဖြတ်တတ်တဲ့ဝါဒရှိတယ်ပုံကိုကြည့်တယ်ပြောသမှာလို့ဖြတ်တတ်တဲ့ဝါဒရှိတယ်ရှင်းပြောတော့အုပ်စီဓာတ်တည်းတည်းအယူရှိတဲ့လူကြီးပေါ့ကွာဖယောင်းလည်းဆွဆွဲနေတာအမှန်ရှိတာသူကရှိနေတာဒါမဲ့ဖယောင်းကသူကဆွဆွဲနေတာဘာလို့တော့အောင်စိတ်တဲ့တိတ်ထီရှိတဲ့ပုဂ္ဂိုလ်ကဖြတ်တတ်တဲ့အယူဝါဒရှိတဲ့ပုဂ္ဂိုလ်တဲ့အမှန်ပါဘုရားအဲ့လိုဆွဆွဲနေအလူတွေကတော့စဉ်းစားစရာယူရလောကထဲမှာဘာလဲလဲဆိုတော့ကိုယ်အတွင်းရှိတယ်လို့လောကကြီးကိုကြည့်အဲ့ဒီနေမင်းမြင်တော့တာပဲဟုတ်လားမှန်ပါကိုယ်အတွင်းထဲမှာတိတ်ထီအခန်းရှိနေတိတ်ထီနေလုံးနေပဲကြည်ရတယ်မှန်ပါဗျာဒါလောကလုံးကအဲ့ဒီနေမင်းတိတ်တာသွားတာပဲနော်မှန်ပါအသူအတွင်းခေါ်သူအယူဆသူထင်မြင်သုံးသပ်ချက်မှာမှန်တယ်လို့ယူဆသွားတော့တာပဲအဲ့လိုဆိုတော့တစ်ဖက်သားအယူအဆစီမှန်ကန်မှုတော့မရှိဘူးတာပေမဲ့မှန်တယ်လို့သူမတင်တော့လားတင်တာလားမှန်ပါဗျာအဲ့တော့သူအတွေ့အခေါ်အယူအဆတည်တာလည်းအမှန်အခြားမမှန်ဘူးဒီလိုယူဆတတ်တယ်မှန်ပါဗျာအယူဝါဒကိုစွဲတယ်ပေါ့ဗျာဘာလို့စွဲတာလဲအယူဝါဒကိုစွဲပါဗျာအယူဝါဒကိုစွဲအဲ့ဒီမှာဒီဗုဒ္ဓကိုအဲ့ဒီတခွန်းနဲ့မဟုတ်သေးပါဘူးဟာမင်းကဖြတ်တတ်တဲ့ပုဂ္ဂိုလ်လို့ဆိုအရင်ဆိုဆွဲပါနဲ့ကွာဖြတ်တတ်တဲ့ပုဂ္ဂိုလ်ဆိုတာဘာလဲဘာသာတော်စားကနေပြန်ပြောတယ်ပြန်ပြောတဲ့အခါကျတော့ဘွာစီချင်းကိုဖြည့်စီတဲ့သူတဲ့ရေရေစဲစဲဝေဖန်တော့ပါတယ်လို့ဘွာစီချင်းကိုဖြည့်စီတယ်ဘွာစီချင်းကိုဖြည့်စီတဲ့လူလို့ဆွဆွဲတာဘွာစီချင်းကိုဖြည့်စီတယ်ဆိုတာဘာလဲဒုဗုဒ္ဓကစက်ခုံတရေသောတင်တရေခန္ဓာင်တရေဇေဝင်တရေကာယင်တရေမနိုင်တရေအိန္ဒြေ၆ပါးလုံးချုံအောင်ထိမ့်သိမ်းဆောင်ရှောက်ဘာလို့ဘုရားဗျာရှင်ကနေအဲ့ဒါကိုလုံးချုံသွားတယ်လဲဆိုတဲ့အခါအတွင်းအစ္ဆတသန္တမရာဂလောဘတဏ္ဍာမရှိရောတဏ္ဍာရာကလောဘမရှိရောပြောသမားလေးနော်တိကတာလုံချုံအောင်ထိမ့်သိမ်းဆောင်ရှောက်နေရတာလားဓမ္မမဟုတ်လို့အလိုလိုအော်တိုမက်တစ်ထိုင်သွားတာလားအော်တိုမက်တစ်ကိုထိုင်သွားတာအဲ့ဒါဆိုရင်ဘုရားဗျာရှင်တို့ပြီးဒီမှာအရှင်းအာယုံကိုနှစ်သက်ချင်းမရှိတော့အတ္တအာယုံကိုနှစ်သက်ချင်းမရှိတော့အနာအာယုံကိုနှစ်သက်ချင်းမရှိတော့အရသာအာယုံကို
နဲ့တဲ့ချင်းမရှိတော့ဘာမှရှိလို့မနဲ့တော့တာလဲတကားကြီးပါမျက်စီလဲနေမှာတော့တော့အကုန်လဲတော့မှာပေါ့ကွာရာဂလောဘတဏပြောစမ်းပါလေတော့အဲ့ဒါမရှိတော့ဘူးဆိုနဲ့တဲ့မနဲ့တော့ဘူးအရှင်သာနာအယသာအထိတွေ့အဲ့ဒါအထိတွေ့တယ်မနဲ့တော့ဘူးတကကြီးခမတော့သူကြောင်းပင်ဖို့ကိစ္စပြောထားသူခေါင်းထိုက်ကြောင်းနဲ့ကြောင်းပင်စားဘယ်လိုရေးရမလို့သူဆိုတာနဲ့ဘုန်းကြီးကအိုက်မစိတ်နေတော့တခါတည်းအလုပ်နှလုံးလုံးနေရတယ်သူခမရတယ်စားတယ်ရေးမှချင်းသေးကြောင်းပင်စားလေးရေးချင်းသေးတရားလဲနားထောင်ချင်းသေးဘယ်လိုလုပ်ရမလဲစီစီရသေးတယ်အမှမလွယ်ဘူးကဲကောင်းပြီအဲ့ဒါဆိုလို့ရှိရင်ဗုဒ္ဓဘုရားရှင်နေပြီးတော့မှအာယုံ၅ပါးကိုပယ်တယ်ဟုတ်ဗျာမှန်လားပါကျောသမားတို့အာယုဘာသာပေးတာသက်သက်ပေးတာလားအော်တော်မြင့်ပြပေတော့ဘာမရှိလို့ဘာမရှိလို့ဘယ်ဟာရောက်သွားတာလဲရာဂလောဘတဏ္ဍာအဲ့ဒီသုံးခုမရှိတော့တဲ့အတွက်ကြောင့်အော်တော်မြင့်ပြပေပြီးသားဖြစ်သွားမှန်ပါအဲ့ဒါကိုအခုမာကန်တရားမကြိုက်ဘူးလားမှန်ပါမကြိုက်တဲ့အခါကျတော့ तू ကအဲ့ဒီမှာမြင်စရာအရှင်းများများရှိမှကြားစရာအတော်များများရှိမှနားစရာအနားများများရှိမှအရာသာအာယုများများရှိမှပေါ့အထီးတွေ့စရာဖုတ်တပနုညာထိတွေ့စရာလေးတွေငယ်ငယ်ရှိမှအဲ့ဒါမှသာလေဒိုးပွားတယ်လို့ဆိုတာကိုအဲ့ဒါကိုဒိုးပွားအောင်ကြိုးစားပြီးလုပ်ရမယ့်ဥစ္စာကိုရှင်ကြီးဂေါတမကအဲ့ဒါနဲ့ပတ်သက်လို့ကန့်ကွက်တယ်ပိုက်တင်တယ်ဒါရှိရသူဖြတ်တတ်တဲ့အယူဝါဒရှိတဲ့လူဟုတ်လားနောက်ပြီးတော့ပွားစည်းခြင်းကိုဖြတ်စည်းတဲ့လူပြောကြပါလေနော်ပွားစည်းခြင်းကိုဟာမင်းအဲ့လိုထိကြအောင်ဆုံဆွဲတာကွာဘုရားဘုရားရှင်နဲ့တွေ့မှာမင်းအဲ့ဒီနေ့ပြောကြည့်စမ်းပါဦးဟာပြောရတဲ့ငါတတ္တိရှိရှိပြောရတယ်အဲ့လိုအဲ့လိုလာတော့သွားတာတတ္တိရှိရှိပြောရတယ်တဲ့ဒါနဲ့ဘုရားဘုရားရှင်နေပြီးတော့ညနေပိုင်းရောက်လာတဲ့အခါကျတော့အဲ့ဒီဘာရတ်ဒွါဇာနဲ့အော်ဘာရတ်ဒွါဇာနဲ့အာမာကန်တီဘယ်သူလဲတော့မာကန်တီခဏခဏမေးနေတယ်ငါဆွေမျိုးမဟုတ်ဘူးလို့နဲ့တူတယ်အဲ့တော့အဲ့ဒီမာကန်တီကိုမလုပ်လဲဆိုမာကန်တီကအဲ့ဒါလိုပြောတဲ့ဟာဘုရားဗျာရှင်ကကိုတိတိုက်ပါသောတာညံနဲ့တိတာပြောသမလို့တိုက်ပါသောတာအပိညာနဲ့တိတာအဝေးမှာရှိတဲ့စကားမှာဘုရားဗျာရှင်ကဒီကနေထိုင်ကြနေတယ်ရန်ကုန်ရန်ကုန်မှာဘာအသံလဲရှိလဲဆွေတကုန်မှာဘလို့ဘာအသံလဲထွက်နေတယ်ဒီနေ့နားထောင်ပြရတယ်ဒီစီမိုင်ဘီအာယုံဒီဝိနာထောင်နေတာပေါ့မှန်ပါပါနားထောင်နေဘုရားဗျာရှင်တော့မဟုတ်ပါဘူးတိမ်ပါသောတာတွေပါလေအပိဉ္စင်တွေရတဲ့အပိဉ္စင်တွေရတဲ့မထေရကြီးတွေမြန်မာနိုင်ငံအတွင်းမှာအများကြီးရှိနေတယ်မှန်ပါပါနော်မသိကြဘူးနော်လွန်ခဲ့ပြီတဲ့နှစ်တုန်းကဦးစင်းတို့ကုတ်ကိန်းလမ်းမှာရှိတဲ့ဩတောင်းတဲ့တခုမှာဦးစင်းတို့သွားပြီးတော့ဖူးတဲ့ရှာတော်အဲ့ဒီရှာတော်ကပခုတ်ကူရှာတော်ပခုတ်ကူရှာတော်ကြီးဦးဇင်းနေပြီကိုယ်ဆိုင်ထက်ကနေပြီရှာတော်ဤအဲတခြားသူတွေပြောသလိုအရိယာအရှင်မြတ်ကြီးအေကအစဉ်စစ်အမှန်ဖြစ်မယ်ဆိုပါကကိုလွတ်ဝဲထားတဲ့ဟာထုတ်ပေါ်ပြီးတော့သိနေပါစေတည်းတိုက်ချာတကယ်သိရဲ့ဗျအောင်းဟောတယ်ဦးဇင်းနော်တကယ်သိရဲ့ဗျအဲ့ဒါကိုလွတ်ဝဲချက်သူစီမှာသူဟိုထုတ်ပေါ်ပြီးတော့ပြောနေတယ်ဆိုအားရှိတယ်သူကသမဏေဆန်ကဝုဒ္ဓဝဒမဟုတ်ဘူးကြည့်လေသေးတာကိုရောအသက်ဘယ်လောက်ရှိတော့လို့မေးလိုက်သေးတာကိုရောပဲအရမ်းနေတော့ကိုရောအသက်ဘယ်လောက်ရှိတော့မေးပြီးတော့မျက်စိမိုင်းကြီးကြည့်လိုက်ကြည့်ပြီးအခါကိုလျော်ဝဲချက်ကိုသိနိုင်တယ်ဟာအော်ပါတသက်မှာဒီကြွားပဲတွေ့ဘူးလေနော်အခုဒီနေ့ဟိုဒီနေ့ကမပြန်တော်မူသွားတယ်90နဲ့မှ5နဲ့မှန်လားပါ90နဲ့မှ5နဲ့ပြန်တော်မူသွားတယ်နော်ဟုတ်ကူရှာတော့ကြဲထားပါတော့အဲ့ဒီမှာအဲ့လိုသိနိုင်တယ်ဘုရားဘုရားရှင်ရဲ့တပည့်သားတာဝကတွေလည်းမသိနိုင်ဘူးလားသိနိုင်ပါတယ်ဘာလို့သိနေတာလဲဆိုတဲ့အခါကျတော့ဘုရားဗျာရှင်ရဲ့ချမှတ်တဲ့လမ်းစဉ်အတိုင်းကျင့်သုံးနေလို့သိနေတာဘုရားဗျာရှင်ကလည်းအဲ့ဒီဒီအတိုင်းဒီလာခဲ့တာဟုတ်ဗျာအခုဘုရားဗျာရှင်ကဘာဖြစ်နေလဲဆိုတော့အဲ့ဒီမှာသိမြင်တယ်ပြောသမားတွေတော့ဘာသာတော်စပုံနှံနဲ့အဲနောက်ပြီးတော့မှမာကန်တီနဲ့မာကန်တီခဏခဏမေးနေတယ်ငါဆွေမျိုးမဟုတ်လို့လည်းတွေ့တယ်မလို့ကိုမရောက်ဖြစ်တယ်မာကန်တီတခါကြီးအော်အာနေထောက်ပြီးတော့မာကန်တီလို့ထောက်ပြီးတော့အဲ့ဒါဒီအခုမာကန်ဒီပြောတဲ့စကားလုံးနဲ့အကုန်ကြားရတဲ့အချိန်ကကျတော့ညနေခင်းပြန်လာ။ပြန်လာတဲ့အခါကျတော့ဘုရားဗျာရှင်ကနေပြီးတော့မှမြက်ခင်းပေါ်မှာဝင်ပြီးထိုင်နေတယ်။ထိုင်တဲ့အခါဘာသာတော်ဆပုံနာကနေပြီးတော့မှမြတ်စွာဘုရားရှင်ကိုရောမြတ်ကိုလာရောက်ပြီးတော့ဥလက်အုပ်ချီမို့ရှိခိုးပြီးတော့ကြောက်တဲ့အခါအဲ့ဒီမှာ
ဗုဒ္ဓဘုရားရှင်ကနေပြီးတော့မှမေးလေဟေ့ဘာရဒွါဇာနေလေခင်းတော့ကဒီမျက်ခင်းကိုအကြောင်းပြုပြီးတော့မာဂန္ဒီနဲ့မင်းငါဘုရားအကြောင်းကိုပြောခဲ့တယ်မလားအဲ့လိုပေါ့မျက်ခင်းကိုအကြောင်းပြုပြီးတော့ငါဘုရားအကြောင်းပြောတာမလားအဲ့တော့ဘာရဒွါဇာဘုံနာတခါမှမကြဘူးဘုရားရှင်ကအဝေးကနေဟာအကုန်သိနေတော့ချက်တိကိုထားသွားကျက်တီထားသွားတဲ့အချိန်ခါမှာပဲအဲ့ဒီမှာသွားအသူတငယ်ချင်းလမ်းပြီးတော့အတီးပေးလိုက်တယ်ဗောဗျာအဲ့ဒီအချိန်မှာသူတငယ်ချင်းဘာရတော်ဆပုံနိုင်ရတငယ်ချင်းမာဂန္ဒီဝင်းလာမာဂန္ဒီပုံနာကဝင်းလာပြီးတဲ့အချိန်ကကျတော့ဘုရားရှင်ကိုရောင်မြတ်ကိုဟေးမာဂန္ဒီငါဘုရားရှင်ကိုရောင်မြတ်ကိုဖြတ်တက်တဲ့အယူဝါဒရှိတဲ့ပုဂ္ဂိုလ်ကြီးပွားဟိုပွားစည်းချက်ကိုဖြတ်စည်းတဲ့ပုဂ္ဂိုလ်လို့ပြောတယ်မလားဘုရားကတက်ကြမေးတယ်မှန်ပါဗျာမှန်လားဗျာပြောချောင်းမှာရှင်ကြီးကောဓမာအဲ့လိုပေါ့ပြောချောင်းမှာအမှန်ပြောချောင်းမှာအဲ့ဒါသူကလည်းဝန်ခံရတဲ့တတိရှိတယ်မှန်လားဗျာဘာရောဝန်ခံရတဲ့တတိကိုရှိရှိတဲ့အတိုင်းဝန်ခံရတဲ့တတိရှိတယ်အမှန်ကိုဥတည်တာပေါ့ဗျာမှန်ပါဘာဥတည်တာလဲအတိအမြင်မပြောင်းသိလို့ဒိဋ္ဌိဖြစ်နေပေမဲ့လို့ဘုရားဘုရားရှင်နဲ့တွေ့ရင်ချုပ်မဲ့လို့မှန်ပါဗျာဘာလို့လဲဆိုတရားအလုံးပွားများအထောက်တဲ့ပုဂ္ဂိုလ်ဒီမှာလဲဒီပုဂ္ဂိုလ်ဒါရှိတယ်အမှန်မှန်လေးရှိရှိလေးလက်ခံပြောရတဲ့ပြောရဆိုရတဲ့တတိရှိရမှန်ပါဗျာ။ဟိုအမှန်ကိုပြောရတော့မယ်ဘယ်သူမှငဲမနေရဘူး။ကိုကုံထိခိုက်မှလည်းကြောက်မနေရဘူး။အမှန်ရှိတဲ့ပြောရင်အမှားနေတယ်လို့သိရင်ငြိမ်ငြိမ်လေးနေလိုက်ရင်အဲ့ဒီအမှားကိုထောက်ခံရောက်သွားတာ။မှန်ပါဗျာ။ပြောတင်ပြောထိုက်တဲ့အရာဆိုပြောကိုပြောရဟုတ်လား။မှန်ပါဗျာ။မပြောတင်မပြောထိုက်ဘူးဆိုအောင်ကိုအောင်ထားရမယ်ဟုတ်လား။မှန်ပါဗျာ။ပြောတင်ပြောထိုက်တဲ့ဆိုတော့ဘယ်ပေါ်မှာယက်တီထားရမလဲဆိုအမှန်တရားပေါ်မှာအစင်ထွာရယက်တီထားရမယ်။ပါဘောမှာယက်တီထားမှာလေအမှန်တရားအမှန်တည်းဆိုပြောရတဲ့တတိရှိရမယ်ဟုတ်လားအမှန်ပါဗျာအမှန်ပေါ်မှာယက်တီရမယ်အမှန်ရှိဖို့ချစ်မြတ်နှိုးတဲ့စိတ်ထားရှိရမယ်အမှန်ရှိကိုတံမိုးထားနိုင်တဲ့စွာရှိရမယ်အဲ့ဒါမှသာလေဓမ္မကိန်းဆရာအကြောင်းရှိတယ်နော်မှန်ပါဗျာအဲ့တော့ဓမ္မကိန်းဖို့အခွင့်လမ်းဟာဘယ်မှာရှိသလဲဆိုတော့အမှန်လမ်းကြောင်းပေါ်မှာအမှန်တရားပေါ်မှာယက်တီရရပြောသမားလို့အမှန်တရားပေါ်မှာမဟုတ်ရင်မဟုတ်ဘူးပေါ့ဟုတ်ရင်ဟုတ်တယ်ပေါ့ကိုကိုတင်ကနေပြီးတော့ကိုလောက်တာမားနေတယ်မဟုတ်ဘူးလို့သူများပြောရင်လက်ခံနေတဲ့အရင်ချင်းရှိရပြောသမားရုပ်လက်ခံနေတဲ့အရင်ချင်းရှိရဟာမင်းမကောင်းဘူးအဲမင်းမကောင်းငါပါမကောင်းလားလေအဲ့တူသူကြောင်းထောက်ပြလို့တရားတရားမကောင်းဘူးဆိုဟာဟုတ်တယ်ငါမကောင်းဘူးဝန်ခံရတဲ့တတိရှိရမယ်အခုကမဘာလို့လဲဆိုတချို့တချို့ကဒုတက်ကြီးပွားမှုမရှိတဲ့အရာတွေဟာစိတ်သက်ပုံချိုးတုတ်တက်မှုမရှိတာဘာလဲဆိုအဲ့ဒီကိုကိုကိုဝန်ခံရတဲ့တတိမရှိတာမားနေတာကိုသူများထောက်ပြရင်ဟုတ်တယ်မှန်တယ်လို့ဝန်ခံရတဲ့တတိမရှိတာအဲ့လိုတတိမရှိတဲ့ပုဂ္ဂိုလ်ကစိတ်ကဖုံဖြိုးတိုးတက်ဖို့လာလာနေတယ်မှန်ပါပါဟုတ်သလားမဟုတ်လားမှန်ပါပါစိတ်ကဖုံဖြိုးတိုးတက်ဖို့အသိဉာဏ်ဖြစ်ဖို့ဆိုတာဟာအမှန်တရားလမ်းကြောင်းပေါ်မှာမှမမမယက်တီနေတဲ့အစွားရှိရမယ်ကိုကိုသူများပြင်ပြီးလက်ခံရပါပါဟာငါမားနေတယ်စစ်စစ်ကြည့်မားလားမားလားမားလားဆိုအမားနေတယ်ဟာဟိုပါကြီးစုတင်စရာကောင်းလိုက်တာဒီအချက်ကြောက်မနေနိုင်ဘူးဗျာခမပြလို့နေတာကြီးစုတင်တာဗျာတော့လဲဆုံးပါပါဦးဟောင်းလားကောင်းလားအဲ့ဒါလို့ရှင်းလင်းပြသွားတဲ့အသည့်အမြင်လေးရှိရမယ်နောက်ပြီးတော့ဝန်ခံရတဲ့ပဋိရှိရမယ်နော်ဒါမှသာလေယူဖြောင်းပွင့်လင်းသူလို့ဆိုရတယ်ပြောသွားမှာလေနော်ယူဖြောင်းပွင့်လင်းသူဒီပါဖြစ်သလဲဆိုဓမ္မအကိန်းလွယ်တယ်ဗျာပြောသမားရောဓမ္မကိန်းလွယ်တဲ့ဓမ္မဆိုတဲ့အမှန်ဆိုတာဘာလဲဆိုတစ္ဆာဘူးဗျအမှန်ဆိုတာဘာရောတစ္ဆာရဲ့သဘောသဘောကတည်မြင်ဖို့ဆိုတာအမှန်လမ်းကြောင်းပေါ်မှာအစင်ထွာတဲ့ယက်တီရအမှန်လမ်းကြောင်းပေါ်ကနေပြီးယက်တီရတဲ့တတိရှိရအမှန်တရားလမ်းကြောင်းပေါ်ကနေရှင်းပြီးတော့မှအသက်ရှင်နေချင်းတဲ့အမှန်လမ်းကြောင်းပေါ်ကသိသွားရင်သိသေးချင်းသိပါစေအဲ့လိုอยู่ซ่าอย่างเนาะมาๆๆๆยัดตีเยอะแต่ตีเสียไม่ได้เนาะมาเนี่ยโหละไข่ไปแล้วมาอมันเตยก็ฉกไก่ไปไปมาละอมันเนี่ยอแท้ရှင်มาละสุมาเนี่ยก็ฉกไก่ไปไปไปเลยสุดาบ้ามาซ้ําหมอบัวติ้งไปนี่จ้ะบัวบอนถองต้องเต็งบ้างกระดิกระไม่กล้าอู้เต็งแค่ล่ะဒါပေမဲ့တို့အမှန်တရားလမ်းကြောင်းပေါ်မှာပြီးပြီးပြီးမလျှောက်ခဲ့လို့တသိပြီးတသိနဲ့ဆက်နေခဲ့တာမှန်ပါပါဘုရားဟုတ်သလားမဟုတ်လားအဲတော့အဲ့ဒါမှာအမှန်လမ်းကြောင်းပေါ်မှာအမှန်တရားကိုချုပ်ကင်ခန့်နိုင်ဖို့ဒီအရေးကြီးဆုံးသောအရာဖြစ်တယ်မှန်ပါပါဘုရားအဲတော့တတိရှိရပါရှိရမလဲတတိရှိရအမှန်တရားကိုချုပ်ကင်ပြီးတော့သိရတဲ့တတိရှိရမှန်ပါပါအမှားကိုလက်ခံပြီးရှင်းတာနေတဲ့ဘဝအတိတ်ပဲရှိဘူးမှန်ပါပါ
ကြောက်ကြောက်လန့်လန့်နဲ့အသက်ရှင်ရတာသူများခေရမာစုကြောက်ရတာနဲ့သူများအတင်းပြောမာစုကြောက်ရတာနဲ့သူများပုခမာစုကြောက်ရတာနဲ့မစားပဲကြောက်အမှားနဲ့မစားပဲကြောက်အမှားနဲ့ကြောက်ပေါင်းများစွာနဲ့ရင်းချိန်တုံတွေ့နေရတယ်ဟုတ်လားပေးရအန္တရာယ်ဒီဝင်းနေတဲ့ကြားထဲမှာနေရတယ်လို့ပဲမလွတ်တတ်ဘူးတင်းကျပ်တဲ့ဆိုတော့အမှန်တရားကိုလက်ဆုပ်လက်ကင်ပြီးပြီးပြင်းပြင်းကင်တွေ့ထားနေတဲ့လူကဘာမှကြောက်စရာမလိုဘူးဟုတ်လားအခုဘာမှကြောက်စရာမလိုဘူးဆိုရင်ရှင်းသွားတယ်ပေါ့ဘာမှပေမာကိုမှမကြောက်ရင်ဘာကြောက်စရာလူလေးလေမလိုတော့နော်အဲ့အဲ့အမှန်တရားလမ်းကြောင်းပေါ်မှာပြီးပြီးပြင်းပြင်းအမှန်တရားကိုချုပ်ကင်ထားတဲ့လူပေမာကိုမကြောက်ဘူးပြဟုတ်ကလားမဟုတ်လားတော့ပေမာမှမကြောက်ရင်အခြားလူကင်းရတာကြောက်စရာလူလေးလို့ကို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 လောက်ကမှန်သလားမှန်သလားကအဲ့ဒါပဲရှင်းရှင်းပြောလို့သူများပြောနေနှာရွင့်လောကမှာနေစရာကိုရှိတော့မှာမဟုတ်ဟုတ်လားမဟုတ်လားဘသူပဲပြောပြောဘသူပဲပုံချပုံချအမှန်လမ်းကြောင်းပေါ်မှာတော့မှမရှင်းနဲ့အမှန်လမ်းကိုပြီးပြီးပြီးချောရမယ်ပေါ့မဝဲရက်တိကြရမယ်နော်ခဲကောင်းပြီအခုဘာရတော်စားအဲမာဂန္တိဘသူလဲတော့မာဂန္တိအဲ့ဒီစိတ်ကြရှိရဲ့ဗျရှင်ကြီးကောရမအဲ့ဒီမှာရှင်ကြီးကောရမဟာအဲ့ဒီမှာဘာလို့လဲဆိုဟိုဒီဟိုပွားစည်းခြင်းကိုဖြတ်စီသူတေတဲပြောတယ်ဗျအာနာတောင်းနော်ငါတော့တပိတ်နေနေတော့အာနာတယ်ဟုတ်တယ်လေမနောမနာပေါ့ဒါပေမဲ့အဲ့လိုထိကြအောင်ပြောဖို့တော့မကောင်းဘူးလို့ထင်တာပဲမာတဲ့ကောင်းတာမှမဟုတ်ပဲကိုဟောင်းတဲ့အတိတ်ကဒီတော့ဝဲကောင်းတယ်နော်အဲ့ဒါတော့ထားပါတော့အဲ့ဒီမှာအကွက်သူကအမှန်တရားပေါ်မှာရေးချင်တယ်ကြည့်ရှင်ကြီးကောဓမအဲ့ဒီမှာပွားစီခြင်းကိုဖြည့်ဆည်းသူလို့ပြောတာမှန်တယ်ဘာလို့လို့ပြောရတာလဲဆိုကျုပ်စာပေထဲမှာအဲ့ဒီလေးရှိว่าพาๆๆใช่ล่ะตรุษาไปแท้มาใช่ล่ะเด้สาสาตมายตัวสาเนี่ยชกเก่งพี่တော့มาผิดด้วยล่ะเอออาชินกองๆอนันกองๆอยตากองๆอธิฎีกองๆไอ้อะไรนี่ต้องส่งขันซ่ามาไอ้อะมาโลกมาบาหลุดล่ะเลยดีสงตูหมอดีสาบาบาบาตูแหละดีอยู่ไอ้อะมาดูปั๊วตูดีสงตูลูกขอท้าตัวเลยอะกูจ้ะพุทธพระရှင်อ่ะไอ้อะกูเผ่แผ่ช้าเนี่ยสุดแล้วอาจารย์เนาะไอ้อะเผ่ซี้ตูปั๊วซี้ชิ้นกูเผ่ซี้ได้ตูအဲ့တော့အဲ့တော့သူတို့တိုးပွားတဲ့အရာရဲ့လမ်းလောက်ပိတ်ဆို့တတ်ရှိတဲ့သူပေါ့ဗျာအဲ့တော့သူတို့ ਨੇ ဆန့်ကျင်နေတယ်ပေါ့ဆန့်ကျင်နေတဲ့အခါကျတော့အဲ့ဒီမှာသူကအဲ့ဒီနေ့ဘုရားဖះရှင်ကိုဆွဆွဲတာဗျာဆွဆွဲတဲ့အချိန်ကကျတော့အဲ့ဒီမှာဘုရားဖះရှင်ကနေပြီးမာဂန္တိကိုစိုက်မဆိုးပါဘူးပြောချင်တယ်လို့ပဲပြောပါသေးဆိုးစရာစိုက်ဘုရားမှာမရှိတော့ဘူးမှန်ပါပါဗျာဒေါသရှိလို့စိုက်ဆိုးတာမှန်ပါပါဒေါသမရှိရင်ဘယ်သူမှစိုက်ဆိုးစရာမရှိဘူးဟုတ်လားစိတ်ဆိုးတယ်ဆိုတာဘာကြောင့်စိတ်ဆိုးတာလဲ?ဘာသာရှိပါဗျာ။အဲဒေါသရှိတော့ဒေါသမရှိရင်စိတ်ဆိုးသေးလား?မဆိုးပါဘူး။စိတ်ဆိုးတာလည်းမရှိတော့ဘူး၊စိတ်ကောက်တာလည်းမရှိဘူး၊အမျက်ထွက်တာလည်းမရှိဘူး။လုံးဝမရှိတော့ဘူး။ဘုရားဗျာရှင်မေတ္တာကရုဏာအပြည့်နဲ့သူပြောတဲ့ဟာအကုန်လက်ခံတတ်ကိုပေးနေလား?မှန်ပါဘူး။ဘုရားဗျာကိုဆန့်ကျင်ဖက်လုပ်ပေမဲ့လို့ဘုရားဗျာရှင်ကသူ့မဆန့်ကျင်ပါဘူး။တိခံပြီးတော့နေအေးအေးလေးခေါင်းအေးအေးထားပြီးဖြည့်ရှင်းပြတယ်။ဟေးမာဂန္ဒီအရှင်းကောင်းကောင်းအတန်ကောင်းကောင်းအရသာကောင်းကောင်းအနတ်ကောင်းကောင်းအနတ်ကောင်းကောင်းအရသာကောင်းကောင်းအထီးတွေ့ကောင်းကောင်းဆိုတဲ့အဲ့ဒီကောင်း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 ခံစားနေတာတော့မနဲ့အတပိမဲ့လို့အဲ့ဒီခံစားလို့တဲ့စိတ်ကိုပင်ဖြောက်ပြီးသူကြီးဆိုရင်တင်ပလို့နေမလဲဟောဘုရားဗျာရှင်ပြီးတယ်နော်မှန်ပါပါတမင်သက်သက်မခံစားဘဲနဲ့အွန်ဤပြီးနေတာလားခံစားလို့စိတ်မရှိတော့တာလားခံစားလို့စိတ်မရှိတော့တာပါမရှိတော့လို့လေတဏှာရဲ့လောဘရဲ့ရာဂအာယုံ၅ပါးကိုခံစားလို့တဲ့စိတ်မရှိတော့ဘူးကုံဆုံးသွားပြီဆိုရင်သင်ဘလို့လုံးညင်းမလဲဘုရားဗျာရှင်မေးတာတော့ဟာရှင်ကြီးကောရမအဲ့ဒါဆိုရင်ကြုံညင်းချက်ထုတ်ကြမရှိတော့ဘူးနော်တခွန်းပဲပြောရသေးလက်ခံတို့ဗုဒ္ဓဘလောက်ပြီးယုံဆိုတာစကားပြောတာနော်အနောက်ဘင်းခေါတဲ့ညင်းညင်းနေလို့တာပဲဟုတ်တခွန်းပဲပြောရသေးတယ်အဲ့ဒါလက်ခံသွားတာအဲ့ဒီအရှင်းအပါအနအယတာအထီးတွေ့ဆိုတဲ့အာယုံ၅ပါးကိုခံစားလို့တဲ့စိတ်မရှိတော့ဘူးဆိုရင်အဲ့လိုပြောတာနော်ခံစားလို့တဲ့စိတ်ကဘာစိတ်လဲရာဂလောဘတဏ္ဍာအဲ့ဒါဘုရားရှင်မရှိသေးလားမရှိတော့ဘူးဆိုတဲ့အချိန်ကကြတော့အဲ့ဒီမှာကြည့်ဟာပြောမယ်ကွာမာဒီမင်းသားဘဝကလာတယ်ဟုတ်ဘာမှသူပါသူတာပါဆိုတဲ့ဇေနန်းသုံးဆောင်ကြီးမှာပြူတော်ခညာပေါင်း၄000အချံရနဲ့နေခဲ့တယ်
ီနာစည်းစိမ်တွေကိုငါအပြည့်အဝခံစားခွင့်ရှိတယ်ငါဒါပေမဲ့လို့အဲ့ဒီကတည်းကငါရာဒီရာကနဲ့ပတ်သက်လို့ရာဂရဲ့ဖြစ်လာပုံကိုလည်းငါစူးစမ်းမိတယ်ရာဂရဲ့ပြတ်သွားတဲ့သဘောကိုလည်းငါသိတယ်နော်ရာဂရဲ့ဒါယံစရာကိုလည်းငါနားလည်တယ်ရာဂရဲ့အပြစ်တွေကိုလည်းငါသိတယ်ရာဂရဲ့ထွက်မြောက်ရာကိုလည်းငါသိတယ်ငါချက်တကယ်ယူဆချက်မှန်ပါလားဘယ်နဲ့ချက်ပါလဲကြာချက်ပါဘူးအတ္တာကအတ္တိနဝအနေကရဏဆိုတဲ့သဘောနဲ့ဖြစ်ပျက်ကိုပြောနေတာမှန်ပါလားအဲ့ဒါအရေးကြီးတယ်အဲ့ဒီအချက်ကိုတကကြီးမှန်ပါလားဘုရားရဲ့တရားတော်ထဲကနေပြီးတော့ဟိုဒီကိလေသာတစ်ခုတစ်ခုကိုအဲ့ဒီငါချက်နဲ့ဆစ်ဆဲရတယ်နော်မှန်ပါအဲ့လိုဆိုတဲ့အခါကျတော့အခုကဘုရားဘုရားရှင်နေအဲ့ဒါကြီးငါအကုန်လုံးသိတယ်တီးပြီးတော့အဲ့ဒါကြောင့်မလို့အဲ့ဒီတုန်းကခြိမ်းနှံရောစီစဉ်ရောပြူတော့ကညာဘောင်း၄ကောင်းအချင်ရရှိကြတယ်ရောဒိမ့်ကြီးတွေရောဇနီးမယားသမီးသားတွေရောအကုန်လုံးစုံခဲ့တာကွာဘုရားဖွင့်ပြောပြတယ်မှန်ပါတယ်အဲ့ဒီအချိန်ကတော့မာဂန္ဒီရမျက်လုံးပြူကြီးဟောသူတို့စီစဉ်ကမသိသိဖွယ်ဖွယ်လေးကိုကွာဟိုမှာစီစဉ်မကြည့်ဘူးလားကြည့်လားကြည့်ပါလားဘလိုပုဂ္ဂိုလ်လဲဆိုမင်းသားမတူတယ်တော့မင်းသားဟာမင်းသားမှာစီးစိမ်အပြည့်ကြီးရဗျအဲ့ဒီစီးစိမ်အပြည့်ယူကိုအပြည့်ဝမခံစားခဲ့ဘူးလားခံစားခဲ့တာလားလူပင်ဖြစ်ရင်ကစားနှစ်နှစ်မှချသူဘခမဲတော်သုရဏနာမင်းကြီးကတိတ်ချစ်ရှာလုံးတော့ရာမသူဘသူရမဆိုတဲ့ရွှေနန်းသုံးဆောင်ကြီးကိုကြီးကျယ်သာနာခံများစွာတိဆောက်ပေးပြီးတော့မှမိုးခမဆံမြန်စေဖို့ဆိုပြီးတော့ရွှေနံတဆောင်တွေခမဆံမြန်စေဖို့ရွှေနံတဆောင်ဆောင်းခမဆံမြန်စေဖို့ရွှေနံတဆောင်ရွှေနံ3ဆောင်ထဲမှာပြူတော်ကြောင့်ကညာပေါင်း1000နဲ့အချာရံနဲ့နော်စီးစိမ်အင်မတန်မကြည့်လဲကြည့်လားကြည့်ပါလားဟာသူကဟိုကနေပြီးတော့မှအေးမာကန္ဒီကနေသူစီးစိမ်တော့လေးများဗုဒ္ဓစီးစိမ်နေသွားဆိုင်ဟာမြင့်မှုတော်နဲ့မုံကြီးစီတော့ခွာတယ်မှန်ပါပါဘုရားဟုတ်လားအဲ့ဒါသူစကားထည့်ပြီးလောက်ပြောနေတော့ဗုဒ္ဓဘုရားရှင်ကသူ့အကြောင်းပေါ်ပြလဲဟာဆိုမျက်လုံးပြူးသွားတယ်သူမပြူးလဲငါလောက်ပြူးရတာပေါ့ဗျာအဲ့ဒီအချိန်နေရောက်တဲ့အခါကျတော့ဗုဒ္ဓဘုရားရှင်ကနေပြီးတော့မှဥပမာနဲ့ဘေးပြီးရှင်းပြဥပမာနဲ့ဘလို့ဘေးပြီးရှင်းပြတာလဲဆိုမာဂန္ဒီရေငါမှသုံးဆောင်ခံစားလို့တဲ့စိတ်မရှိတော့ဘူးအဲ့ဒါကိုပြောတယ်ပြောပြီးတော့တလောက်ပြောရုံနဲ့မပြီးဘူးငါဥပမာနဲ့ပြောမယ်ဗျာဥပမာနဲ့ပြောရမယ်ဆိုလို့ရှိရင်ဘယ်လိုလဲဆိုရင်လူပြည်မှာရှိနေတုန်းကလူတယောက်ဒီလူစည်းစိမ်ကိုအပြစ်အဝနှစ်နှစ်ကာကာကြီးအာရမေအကြီးသုံးဆောင်ခံစားပြီးတော့အဲ့ဒီမှာအပြင်မှာရှိတဲ့စည်းစိမ်တွေလို့ဆိုရတယ်အရှင်အာယုန်နေသားအာယုန်နေနာအာယုန်နေရသားအာယုန်နေအထီးကအထီးတွေ့အာယုန်ဆိုတဲ့အာယုန်၅ပါးဒါ၅ပါးပါလေဗျာအဲ့ဒီခေါင်းပုံလာပါတယ်ဆိုတော့အာယုံ၅ပါးကာမဂုဏ်တရားကြီးတွေကိုပျော်ပျော်ပါပါကြည့်အာပါတရားခံစားနေတယ်ဆိုပါစို့အဲ့ဒီလူတရားပါအဲ့ဒီလူကနေပြီးတော့မှလူဘွားကနေသုတေမနေကွယ်လွန်သွားတဲ့အခါနတ်ပြည်ရောက်သွားတယ်ဆိုပါစို့နတ်ပြည်ရောက်သွားတဲ့အခါကျတော့နတ်ပြည်ရဲ့နတ်မင်းရဲ့စည်းစိမ်နတ်မင်းစည်းစိမ်ကိုကြည့်ပြီးတော့လူပြည်မှာသူလမ်းကြည့်တဲ့အခါဟဲ့အရှင်ကနေစည်းစိမ်ကိုလာခံစားအောင်ဆိုခံစားလို့သိရှိအောင်မလားဘုရားကပြည်တယ်နော်မှန်ပါဗျာမခံစားတော့ဘူးမှန်ပါဗျာနတ်တရားတို့မှာရှိတဲ့ဇွေတွေငွေတွေကြောက်ပန်းပါတယ်များဩဟိတ္တတရားကိန်းညွှန်းနာဆင်းနေသည်များသမီးသားစီဝါဥစ္စာတို့အတွက်ဘာအဆုံးမှမဝင်ဘူးမှန်ပါဟုတ်သလားမဟုတ်လားမှန်ပါတေချာစဉ်းစားကြည့်တယ်ဥစ္စာတော့စဉ်းစားကြည့်ဘူးတဲ့ဇာတော့ခုမှတွေ့တာပါအရင်ကတည်းကလူတွေကနှစ်နှစ်ကာကသုံးဆောင်ခံစားနေကြတဲ့အာယု၅ပါးကမ္မကုံတရားတွေနတ်အတွက်ဘာမှအဆုံးမဝင်ဝင်ရလားဝင်ပါဘူးနတ်တွေသုံးဆောင်ခံစားနေတဲ့အာယုံ၅ပါးကမ္မကုံတရားတွေကနှုတ်ညက်နဲ့ပိန်မွေးတယ်ပြီးတဲ့အခါကျတော့ဗာလဲဆိုတော့အတော့အတော့နှုတ်ညက်ပိန်မွေးအထီးအတွေ့တွေသက်ကောတော့ဗောဗျာဒီလူမှရှိတဲ့စိတ်ရင်းချမ်းသာရေးဟာဘလို့မှခံစားချင်စရာအကြောင်းမရှိဘူးဟုတ်လားဆိုပါတော့ခွေးမကြီးတပေါင်သူများသားပိသားသမင်းကျွေးအားရပဲအိစားနေတယ်ဗောဗျာအဲ့ဒါသူစည်းစိမ်ကိုဗျာမှန်ပါဗျာအဲ့ဒါသူကနေပြီးခွေးမစားတဲ့အိစားစားရှင်မလားစားရှင်ပါဗျာသူပြောမှပူရှင်းမှနေတော့နတ်လေအေးလေးလေးဖြစ်နေတာဟုတ်နတ်ပြီမရောခုတော့နတ်ပြီနဲ့ဥပမာပေးရတာသိမကြိုက်လေးဖြစ်နေအဲ့ကျတော့အခုလူပြည်ကနေနေတဲ့ဟာနဲ့ဥပမာပေးရတာဗောမှန်ပါပါခွေးမကြီးကတော့သူစည်းစိမ်ဩငါစည်းစိမ်ဒီနေ့အပြည့်ဝရပြီဆိုခွေးမကြီးကနေအားရပါပူပူပူပါစားနေတာဗောမှန်ပါဗျာအဲစားနေတဲ့အခါကျတော့လူကြီးအဲ့ဒါစားချင်ဆိုင်ဘယ်တော့မှမပေါ်ဘူးမှန်ပါဗျာအခွေးစည်းစိမ်နဲ့လူစည်းစိမ်ဘလောက်ွာလဲဆိုတာဟုတ်လားမှန်ပါဗျာအဲ့ဒါတော့သမင်းဆိုတာနားထောင်ဖို့အလုံးနှိမ့်ထားတာပါဗျာ
တကယ်ကတော့ငကွက်ကူသိပေါ့ဗျာကဲကောင်းပြီအဲ့ဒါဆိုရင်အဲ့ဒီအစည်းအဝေးနဲ့ပတ်သက်ပြီးတော့မှလူမှခံစားနေတဲ့အစည်းအဝေးတွေနောက်အစည်းအဝေးတွေလူစည်းစိမ်ခံအယံကွာချအယံကွာချကွာချတဲ့ဆိုတဲ့အနေထားဟာလုံးဝနတ်မျက်စိနဲ့ကြည့်အမိုက်ထုတ်ချုပ်ချက်ခိုင်းအောင်ပဲတို့ရှိမှရှိတဲ့ TV လို့ဆလောင်းလို့ဆိုင်ကယ်လို့ကားလို့ဘာမှနတ်တွေအသုံးမဝင်ဘူးကနာရီကားလည်းမလို့ဆင်ကြလည်းမလို့ရထားလည်းမလို့ဇလုံးလည်းမလို့ပြည်စီဖြဲကြည့်လေအိဗတ်သောတာနဲ့လမ်းကြည့်လေဘယ်နှဆိုအမမြင်ပြီးသားဟောဒီ DB တွေအလောက်ဆုံးနေရသေးမိခလုံးနိုင်နေရသေးဟာဖွေရထိုးနေရသေးအလကားဆုံးချက်ခံနေသေးသူတို့အတွက်အဲ့လိုကြည့်စရာမလို့အမေရိကန်ကြည့်ရှင်နေဆိုဟာလှုပ်ရှဲကြည့်ဒီမဲ့အဇလုံးမမလို့ဟာအဲ့လိုဆိုတော့ကတူမဟုတ်မှဆင်ကယ်စုပ်ကားဆုံးနဲ့ဖုချက်ဖုချက်သွားနေသေးသူတော့ညောစီသတိဟွန်းသွားရောက်သွားအဲ့လိုလေးပေါ့သူတို့စည်းစိမ်များမကြည့်ဘူးလားကြည့်လားမကြည့်ပါဘူးအဲ့ဒါကိုကြည့်တယ်ကြည့်တယ်လို့ပြောအောင်နဲ့မပြီးဘူးနင်တို့နိကနေတဲ့ဟာကတိကတာခွာဖြောင်းနေတာဒါအောင်နဲ့အောင်လို့ပြောနေတာလေရာဂလောဘတခါတည်းလုံးဝမဖြစ်လာလို့လိုလိုချင်ချင်များအာရဝရနှစ်သက်ပြီးတော့ကိုယ့်ဟာကိုယ်ကြီးကိုနှစ်သက်နေတယ်မာရမဟုတ်တော့ပါကျေတော့အဆုံးတည်းကြီးရောလာကသတော့နေတဲ့လမ်းမင်းရဲ့ရိုက်တည်းကြီးအာနောက်ကျတော့အဲ့ဒါပြန်ပြီးတော့ဟုတ်ပါလောက်တဲ့အခါကျတော့ဟိုပြန်တတိယလာတယ်တရားမရှိတဲ့ကောင်ဆိုတော့ကားဆောင်နေပြောပါကွာဒီသောသွိုင်းနဲ့သမာဓိကြီးပြောပြကုန်ရင်ကိုအပြင်အတွင်းအနေခင်အပြင်အဆုံးပလုတ်တော့ဟုတ်ထင်လာတာပဲဘာရှိလို့လဲတဏ္ဍရာကလောဘရှိလို့ဘာရှိလို့ပါလဲငါကူတငါပြောပြမှနေလို့ခါနေလို့သဘောပေါက်မှာဟုတ်နေလို့ဖီပြောနေနေလို့ခါဟာဖုန်းကြီးရဲမငယ်မညာကြီး तू အမိုက်မှမရှိတဲ့အဲလို့လာမှာသာသမီမရှိတဲ့ငငယ်ညာညာကြီးတော့မပြောဘူးလို့ဆိုပြီးလာအောင်ပါကြည့်သူခံစားနေတဲ့စည်းစိမ်ဆိုတာဟာနာအတွက်ဘာသုံးဝင်လဲဘာမှသုံးဝင်အမိုက်ထောက်ချောက်ချက်ခါရုံပဲလူအဖို့မျိုးနာမြချီတော်မချီတော်မသုံးအဲ့ဒါတူရတော့လူစည်းစိမ်ကြီးအကြီးဆိုပြီးတော့မာဖဲမွေးရကတိပါကောစုံးနေ။နှာပဲဘာသုံးမှမဝင်နော်။ကဲထားပါတော့လူစည်းစိမ်နဲ့နှာစည်းစိမ်နဲ့မကွာဘူးလားကွာလား။မှန်ပါဗျာ။လူစည်းစိမ်ဘလို့အကြီးကြီးနှာအတွက်အသုံးဝင်ရလား။မဝင်ပါဘူး။သုံးချင်စိုက်ကောရှိရလားနှာရ။မရှိဘူးနန္တဝံဥယျာဉ်မှာမဟိုစာထဲမှာပြောထားပါဦးလေငါတော့မပြောဘူးပါဘူး။တခါလေမှာကြာကြာနာနာဟောလာလာပါပါပြောလို့မလို့စပါပါညာပန်းရရှိဆိုရဲမှာလေ။အာတိုက်ပြောတော့နန္ဒဝဥယင်ထဲရောက်သွားရင်အာနတ်သမီးတွေနတ်သားတွေဒီလောကလုံးပေးသွားဆိုပဲအဲထဲဝင်သွားလိုက်အဲ့လောက်ကြောင့်ပြောစရာကောင်းလဲဟာကြီးအဲ့ဒီလောက်ပြောစရာကောင်းတဲ့လောကကြီးထဲမှာတူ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 လို့အမိုက်ထုံဆုံးချက်ခတဲ့ဥစ္စာစုပ်တွေနဲ့ပဲပြောနေမလဲဟာလားမှန်ပါဗျာဒီ PC ဥစ္စာသူတို့အတွက်ဘာမှအသုံးမဝင်တော့မှန်ပါအေးအဲ့ဒါဥပမာတစ်ခုထူထူနေတူစွာပဲဓမ္မရဲ့ဓာတ်အတွင်းထဲမှာဓမ္မတက်ခင်းပြီးတော့ဓမ္မပိဋိရှိသူပြောစမ်းပါလေ။နားလေလွယ်တဲ့စကားလုံးနဲ့အသုံးပြုရတာပါတခါကြီးစတယ်နော်။ဓမ္မပိဋိရှိသူဘာရှိသူလဲ။ဓမ္မပိဋိဓမ္မသမာဓိတွေနဲ့ပညာတွေနဲ့ပြောနေတဲ့တရားလို့ပွားများအထောက်တဲ့ပုဂ္ဂိုလ်ရာကခင်းပြီးတော့စိတ်ထဲမှာရှင်းနေတဲ့အချိန်များဆိုရင်အဲ့ဒီအရာညာပါမမလို့အတော်ဘူးအပြာအရှင်းအသာနာအရသာအထိတွေ့ရလူအပ်သေးရလားမလိုပါဘူးအဲ့တော့အန္တရာယ်လို့မြင်နေ60ကောင်းလေလို့သိတယ်အဲ့ဒါတွေကနေပြီးတော့မှတရားအတွက်အနောက်အဆက်ကြီးလို့နမ်းလေပါတယ်ဒီမှာဘာမှသိရှိစရာမလိုတဲ့ချမ်းသာကြီးဓမ္မပေတိပြောသမားလေနော်ဓမ္မနောက်တစ်လုံးပြောဆုံးဓမ္မဒုက္ခဘာဒုက္ခပါလဲဗျာတရားချမ်းသာတရားရဲ့နှစ်သက်မှုအဲ့ဒါတွေနဲ့ပြောနေဆိုလောကကြီးဟာဘာမှမဟုတ်လို့သိလားနော်တော့မှရှိတဲ့ဆိုင်ကြီးဆွေရင်ငွေတွေကြောက်တမ်းပါရမီကိုအင်းတိတ်တာလေးရကင်းကျိုးစနီးမြသမီးသားစီဝါဥစ္စာတွေဆိုတာဘာမှမဟုတ်ဘူးဆိုတာနားလည်လာတယ်ဒီချမ်းသာမခံစားဘူးလို့ဟူချမ်းသာဟုတ်တင်နေတာနော်အဲ့ဒါကိုဘုရားမရရှင်ဥပမာထားသေးတယ်ဗျာမာကန်ဒီနားမလည်သေးဘူးလို့အဲ့ဒါတင်မပြီးသေးပါဘူးမာကန်ဒီကိုဥပမာကွာမာကန်ဒီရဲ့ငါဥပမာပြောပြမယ်ကွာဥပမာပြောပြမယ်လူတယောက်နူနာရွေးယောဂါကြီးဆွေးနေတယ်ဆိုပါစို့တဲ့โยคะရှိတယ်နူနာယောဂဘာယောဂမလဲဗျာနူနာယောဂရှိနေတဲ့လူတယောက်ကနေပြီးတော့မှအရင်တော့ဆေးမကူခင်တော့ကပြီးဖို့နားလေးမှာအဲ့ဒီမှာခဏခဏတော့အရက်တက်တော့လို့
အခုတစ်ချိန်ကျတော့သူကဆရာကောင်းသမားကောင်းဆေးကောင်းဝါကောင်းတွေနဲ့တခါတည်းကူတာပြောက်ကင်းသွားတဲ့အခါကျတော့အရင်ကသူလုံလုံနေကြမိဖို့လုံချင်ပါဦးမလားလို့ဟောမေးနော်မလုံချင်တော့ပါဖေဟာလုံချင်တယ်လားမလုံချင်ပါဘူးအဲအဲ့ဒါဥပမာအဲအခုငါဘုရားရှင်ကိုယ်တော်မြတ်ကလည်းပဲဒုနေတူတာပဲအဲ့ဒီမှာယောဂပြောက်သွားပြီဟောပြောသွားပြီလားယောဂပါဘာယောဂလဲဆိုရာဂယောဂလောဘယောဂတဏှာယောဂရာဂယောဂဝရကိစ္စရှင်ဘာတော့ရာဂယောဂပြောင်းပြီးပြီရာဂယောဂပြောင်းရင်ရှိတော့စရာလူရည်လားလူတော့မိလက်ကင်စရာမလိုဘူးရှိလက်တော့စရာမလိုဘူးမပြောက်ခင်ဝဲဆိုရတာဟုတ်လားအေးမိကင်စရာမလိုတော့ဘူးလားအခုလောကထဲမှာရှိနေကြတဲ့လူတွေဟာအာယုံ၅ပါးကာမဂုဏ်တရားတွေနဲ့ပြောနေကြတယ်ဆိုတာအဲ့ဒါဘာလဲနုနာယောဂရှိသူနဲ့တူတယ်ပါရှိသူနဲ့တူတာလေနုနာယောဂရှိသူနဲ့အန္တူယောဂိုင်းရှိတယ်လို့အန္တူရဲ့အကြီးတစ်ဆက်ဆက်နဲ့အတွင်းထက်ကနေပြီးတော့အန္တူဘုရားလည်းထိုးလိုက်တယ်အန္တူဘုရားလည်းထိုးလိုက်တယ်ထိုးလိုက်အခါကျတော့ရကြည်ရကြည်ဖြစ်တယ်ရကြည်ရကြည်ဖြစ်နေတော့မိအမြဲတမ်းခူထားတယ်တဲ့အမိခုနောက်သွားပြီးတော့မိကင်ရတယ်မိလုံရတယ်အဲ့တော့မိကင်မိလုံတဲ့အချိန်ကချက်မှာအဲ့ဒီနုနာယောဂရှိတဲ့လူကအတွင်းထက်ကပိုးတွေငြိမ်ပြီးတော့ငြိမ်ငြိမ်လေးနေလိုက်တာမထိုးတော့ဘူးအဲ့တော့အရာတဲ့တာသွားတယ်ဗျာမှန်ပါဗျာအရာတဲ့တာသွားတယ်ပါတဲ့တာသွားတယ်လေအရာတဲ့တာသွားတယ်အဲ့ချိန်ကတော့အဲတော့နည်းနည်းဝေးဝေးခဝေးဝေးသွားလဲအောင်အဲ့ဒါဝေးဝေးသွားပြီးပြီဆိုတဲ့အခါကျတော့ဒီဖိုးတွေကပြန်ထိုးလာပြန်ထိုးလာတဲ့အချိန်ကကျတော့ဘာလို့လဲဆိုဒီမိဖို့လာတခါပြန်ကြင်ရကြရောနုနာယောဂဆွဲသူဟုတ်လားမှန်ပါဗျာခုလည်းပဲအတွင်းထဲမှာဘာယောဂရှိလဲဆိုရာဂယောဂလောဘယောဂနောတနာယောဂယောဂရှိနေတဲ့အခါကျတော့ဇနီးမယားသမီးသားဇီဝဥစ္စာရှိမှာပဲနေလို့ဖြစ်တယ်။ဇနီးမယားသမီးသားဇီဝဥစ္စာမရှိပဲနေတတ်ရဲ့လားဗျာ။နေတတ်ပါဘူး။အာဘယ်နာဘလောက်ဝေးတဲ့နေရာပဲသွားသွားအခုဝေးတဲ့နေရာသွားရင်လွာလာတယ်။အရှိတာတော့အနုဘူးထိုးတာ။ဘာဘူးထိုးလာတာလဲ။နုနာယောဂဘူးထိုးလာ။အခုဒီမှာတရားထိုင်နေမနေ့ကတပည့်ခါအစားပြီးကိလေသာပုတ်ထုတ်ရင်တင်ခဏခဏပြည်ရည်ငါသမီးဟာငါပါဟာပြီးဟာမြန်လောက်ထောင်းလားငါမာတာပါလောက်ထောင်းလားမသိဘူးပါညာနူနာပုတ်ထုတ်ရင်ဘာတို့လဲနူနာပုတ်နူနာပုတ်အဲ့ဆိုမိချန်လုံးရောဒါမှမိချန်တော့သမီးမျက်နှာသားမျက်နှာမျက်တင်ရတယ်အမီးလုံးလုံးပြုံးစိတ်တဲ့ကိုချမ်းသာမိနာနီနီနဲ့ကလုံနေကြတော့လည်းတော်တော်ချမ်းမိဘူးလို့မတဲတော့ကြောင်းပေါ့ပါပါရန်တွေးလိုက်ဆရာဘာလို့ဆိုမိတော်တာဘာလို့လဲခက်ပုံခက်ပုံမိနေလေဝေးဝေးမနေမိနေကလည်းပဲဝေးဝေးကမနေနဲ့နီနီနေပြန်တော့လည်းပူတယ်ဝေးဝေးနေပြန်တော့လည်းလော်ထုတ်ခါဟုတ်လားကိုအဖြစ်တဲ့နေ့လေကိုကြည်စားကိုအဖြစ်ကိုတမိတဲ့ကြည်သာသမီးဝေးဝေးခွာနေလေလားခွာနေကြပါဘူးမခွာနိုင်ခွာနိုင်ရန်ကုန်သွားရင်လည်းကိုယ်အညွှဲလဲကြတာပဲမန္တလေးသွားရင်လည်းကိုယ်အညွှဲလဲကြတာလေဘာလို့မိဖို့ဒီမှာရှိတာဟုတ်ပြန်မိဖို့ဒီမှာရှိတဲ့အခါကျတော့ယောဂထားနိုင်အဲ့ဒီမိဖို့နဲ့နီးနီးတော့လင်ရတဲ့မရတည်ဟူသောမိဖို့မှလုံရတာမရတဲ့လင်တည်ဟူသောမိဖို့နဲ့မှလုံရတာဘာယောဂဖြစ်နေလဲနူနာယောဂပါနူနာယောဂလည်းကိလေသာနှုန်းတဲ့ယောဂအနုစေတွေနဲ့တော့အကြီးတဆွဲဆွဲနဲ့ကိုကိုကိုမြအဟုတ်ကြီးမထင်အတွင်းထဲကလော်အထုတ်လေသည်အပြင်းအကျင်အောင်ဝေးပြီလက်ဒီရှာတော်ကြီးပြောသလိုပြောရင်တော့လက်ဒီရှာတော်ကြီးကမညာမတာရေးတယ်စာရေးတယ်အဲ့ဒါမိုးကုတ်ရှာတော်ကလက်ဒီရှာတော်ကြီးစကလုံးကောက်သုံးထားတယ်လက်ဒီရှာတော်ကြီးဘယ်လိုရေးပြလဲဆိုတော့အဲ့တော့ဘုဒ္ဓရှင်တို့ရဲ့ဘဝဟာဟုတ်ပါလို့လဲဆိုအနာမလော့ထိုးနေတယ်လော့ကြိုက်တဲ့ခွေးနာလိုပဲတယ်လော့ကြိုက်တဲ့ခွေးနာဆိုတာလော့ကအတွင်းထဲမှာအနာရှိတာကိုတထိုးတဲ့ထိုးနေတော့အဲ့မှာတရက်ထိရက်နေတာအပြင်ကလေးရင်ကအုံနေသေးတယ်ဟိုကလည်းလော့ဟာထိုးလိုက်သေးတယ်နေဖက်လုံးမတက်ပါဘူးအဲ့ဒါကိုပယ်ဖက်ရက်ညဖက်ရက်တော်တော်ကြာငိတ်ငိတ်လို့ဟောကြောင်းတယ်သူဟာလေးရက်လိုက်နောက်ပြီးတော့မှအပြင်ကရင်လေးဖခနဲ့ဖခနဲ့လမ်းခန့်လိုက်ဒီ
ကလော့ကိတဲ့ခွေးနာငိန်ငိန်ကိုမနေနိုင်ဘူးဟုတ်ကလားမဟုတ်လားအခုလည်းပဲတို့တူတူလေအဲ့တဲ့နေပဲတရားတော်ထိုင်တဲ့အခါကျတော့အတွင်းထဲမှာလည်းပဲအတွေးတွေရှုပ်ရှက်ခါနေလိုက်တယ်အဲ့တော့ရှုပ်ရှက်ခါနေတဲ့ဟာကြီးပဲအပြင်းအာယုံပဲကြည့်လိုက်တယ်သာအာယုံသမီးအာယုံသာအာယုံသမီးအာယုံကယင်ကုန်နေတူတဲ့ဘာနဲ့တူတာလဲယင်ကုန်နေအဲ့ဒီယင်ကုန်တွေကနေပြီးဥဥထဲထားလို့အတွင်းနဲ့သားတွေးလိုက်သမီးတွေးလိုက်ဆိုတော့လော်ထိုးတာအပြင်းယင်အောင်အတွင်းကလော်ထိုးအဲ့ဒီခွေးသက်သားကြီးရှိမလားဟုတ်ပါဘူးဗျာဒါကဘယ်သူတော့သွားပြီးသွားပြီးသွားပြီးဟောဦးစင်းပြောတာမဟုတ်ပါဘူးလေဒီရှာတော့ပြောတာနာပါလားနာပါဘူးဟာကျွန်တော်ပြောတော့မနာဘူးလားမနိုင်နာဟောသေးတော့ဘာတီးရနာဖို့မဟုတ်နော်တီးဖို့ကိုယ့်ရဲ့အဖြစ်တည်းအဖြစ်ဘလို့ဆိုးနေတယ်လေဆိုလော့ကိုက်ခါတဲ့ခွေးနာပြောစမ်းပါလေတော့ပါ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 အဲ့ဒီတက်ကနေပြီးသာသမီးပြန်လာတဲ့အချိန်ကကျတော့သာသမီးကိုအဲ့ဒီမှာကြည့်ရတော့ပြုံးပြုံးနေပြီသာသမီးဒီဟူသောယင်ကွန်ကြီးကိုလေအဲလိုလိုလောက်ကဲခွေးနာဟောခွေးနာတွေရောအမှုတွေရောဖြစ်ကုန်နေနေတော့သနာသောလိုပဲအဲ့တော့ဒီကြည့်တို့တွေရဲ့ဘဝဟာစောစောနာတုန်းကဥပမာတော့ဘာလဲလို့ဆိုနူနာယောဂတဲ့ပြောစမ်းပါလေတော့နူနာယောဂအဲ့ဒါနဲ့တူတဲ့ဘုရားရှင်ကမာကန်တီကိုဥပမာပေးနေတာပါပါပါဥပမာပေးနေတဲ့အခါကျတော့ကြီးမာကန်တီရေအဲ့ဒီမှာနူနာယောဂရှိနေတဲ့လူတယောက်ဟာမိခဏခဏလုံးနေရတယ်ဘာလုံးနေရလဲမိဘုံနဲ့ဝိညာဉ်အတွင်းထဲကလော်ထိုးလာဘူးလားနူနာယောဂနူနာပိုးထိုးလာထိုးလာတဲ့အခါမိပြန်မလုံးဘူးလားအဲလုံးလိုက်ကြွကြွဝေးဝေးသွားလဲမိပြန်လုံးရလဲအဲ့ဒါကဥပမာအဲ့တော့တကယ်ကတော့လောကထဲမှာရှိကြတဲ့လူအလုံးကလည်းပဲအပြင်အာယုံနဲ့အတွင်းအာယုံဆိုတဲ့အတွင်းအစ္ဆတဘိဆိုင်ရာမှာရှိတဲ့ရာဂလောဘတဏှာဆိုတဲ့ယောဂာကြီးရှိတယ်။ဘာရှိလဲ။ရာဂလောဘအဲ့ဒီတဏှာရာဂလောဘဟာယောဂာနဲ့တူတယ်။ဘာနဲ့တူတာလဲ။ယောဂာနဲ့တူတာဖြစ်တော့အဲ့ဒီလူနာယောဂာကြီးရှိနေရင်အာယုံတည်ဟူသောမိဖုံနှမလုံမရတာပြောသမားတို့အာယုံတည်ဟူသောအာယုံဒီဘာနဲ့တူမိဖုံနဲ့တူဩဒါဆိုတော့ဒါကြောင့်မလို့ပေါ့အဲ့ခဏခဏလုံနေကြတာပဲဟုတ်သလားမဟုတ်လားပြည်စည်းနဲ့ဝေးတဲ့နေရာကြာကြာနေလို့မရပြည်စည်းရှိတဲ့နေရာပြန်ချင်းပဲဥစ္စာရှိတဲ့နေရာပြန်ချင်းပဲသာသမီနဲ့ဝေးဝေးနေလို့မရဘူးသာသမီရှိရာပြန်ချင်တယ်ယောဂာဖြစ်နေလို့ပြီးလုံချင်တာပါဗျာဟုတ်သလားမဟုတ်လားဟုတ်ပါဗျာအဲဆိုဘာကြီးလဲနူနာယောဂာတဲ့ဘသူတို့နူနာယောဂာတဲ့ရဘသူတွေတို့မင်းတော်ဗျာသူငါပြောနေတဲ့ဟာရောမှမသိဘူးဗျာနူနာယောဂာတဲ့ဘသူတို့ဆိုနူနာယောဂာတဲ့ပါဖြစ်ရတယ်တော့လောကထဲမှာရှိတဲ့လူအကုန်လုံးပေါ့ဗျာသူယောဂီလူလူပြောရင်နဲ့နာမှာဆိုလို့ဒီယောဂီကနဲ့နဲ့သက်တာနေတယ်အပြင်ဟာပူဆိုးတယ်ဟုတ်လားအဲအခု10ရက်လုံးတော့မှမိဖို့နဲ့ဝေးအောင်နေနေတာနေနေတော့လားမနေဘူးဒါအောင်မာပူထိုးတော်တော်သက်တာနေတာဆေးတော်နေတာဟုတ်ဗျာဘာသောနေတာဘာဆေးတော့မကင်ဒီဟူသောဆေးမကင်ဆေးတော်လို့နေနေတာမဲကင်ဆေးမမပေါင်းရင်တရက်လေးဟဲ့တဲ့တောင်းမှာဟိုပါတရားမလဲမအားထုတ်ဘာမှမလုပ်လို့နဲ့ဥစဉ်ပိတ်ဆံငါထုံပိတ်မတရက်တရောက်ထဲနေချင်ဆေးမတော်ရမနေနဲ့ဟိုတတိယသလိုလုံးဒီတတိယသလိုလုံးအမတော်ချင်ဟိုမှာလက်ပံပင်ဟာတကားတရောက်ရှိတယ်လက်ပံပင်ဟာဒီနေ့လက်ပံပင်ဟာအဖွဲဒီပါလမ်းဒီပါပါခမပါပဲပြောရမှာပဲလို့ဒ
တကတယောက်ကနေပြီးတော့ဒီမှာချောင်းလိုက်ရော့ရော့ပြီးတော့အဲ့ဒါအသက်ကသူ့အသက်30လောက်ပဲရှိသေးတယ်။အဲ30လောက်ပဲရှိသေးတယ်အဲ့ဒါမလုပ်လဲဆိုဒီနေ့ရောက်ကြတော့ဦးစင်းနာလာလာပြီးတော့တပီတော့တင်ငောင်းဖို့ပြေးပါဖေ။ဟာလာလာချင်းဆောင်နေထွင်းနေဟာဟုတ်သေးပါဘူးခုလာခုတင်ငောင်းဖို့ပြေးနေနေငါပဲခါမနဲ့တည်ဖို့တော့မဟုတ်ဟုတ်သေးပါဘူးကနေဟာစဉ်းစားပြီးတော့တော့မဟုတ်ဘူးရတပီတော့တင်ငောင်းကိုဖို့ချင်နေတာလေ။အေးဟိုပြေးမယ်။သုံးရက်လောနေုံတော့သုံးရက်လောနေပြီးဟိုပြေးမယ်။ဦးစင်းလေအဲ့ဒါနဲ့ဦးစင်းတပားရှိတယ်အဲ့ဒီလက်ပံပင်ဟာဦးစင်းတပားပါပဲအရင်ဒီနေ့မှနေသွားတယ်ဦးစင်းကလေးအဲ့ဒါသူနဲ့နှစ်ပတ်နဘာအဆုံးသပြီသူနေရာကနေရာထိုင်နေလိုက်တယ်ဗျ။သူကတယောက်ထင်းမောတော့တော့ချမ်းနေ။ဘယ်နှသွားလို့လို့ဘာလို့ကမလို့လို့ဝင်နေဝင်နေနေ။နေလို့မရဘူးတော့။နောက်တနေ့အောင်းနေကြည့်တယ်သူနေလို့မရဘူး။အမေဦးစင်ငယ်ကပြောခဲ့တာလေ။အရှင်ဖေကဘုန်းကြီးများညနေပြန်ကြွားလိုက်ပြောပေးပါဗျာ။ပြောင်းသွားပြီတို့။ဒီကောင်မဲဆိုရင်လူပြည့်တယ်အဲ့ဒါနဲ့ပြန်သွားရူးရူးပြန်သွားတယ်များမအောင်မိနဲ့အဲ့ဒါအရှင်ဖျားတို့ကနေနေတာတီတော်တီတော်တဲ့မှာတယောက်ထင်းနေရောနဲ့အတူတူလည်းမနေဘူးနေပါတယောက်တခြားစီအလူနေနဲ့အာအိုးလေးတပီတော့အမှန်နဲ့ပြောမိမဆဲလို့ထွက်ပြေးလာတာဗျာမိမဆဲလို့ထွက်ပြေးနေဒီမိမထားခိုင်းမယ်ငါခဲ့သိမ့်တော့မှာသင်္ကန်းတော့ဘူးပြီးနေလိမ့်မယ်ခဲ့သိမ့်တော့ဘူးကြီးတော့မှာဆိုပြီးဟုတ်လေမှကောင်းထွက်လာတယ်ခင်ဗျာဒီနဲ့ရောချနေရခက်ပုံကမိမဆဲတာမှတက်တာသေးတယ်ခင်ဗျာပြောသားလိုက်ပဲစကလုံးကတုံးလိုက်တင်လိုက်ပြီးဖို့မရှိနေလို့ဘိုးမရဘူးဒီကတော့ဘလောက်ကြောင့်ဆိုတော့မိမဆဲခံရတာခဲ့သိမ့်တော့အလကားနေရတာခဲ့ပို့ပြီးတော့တက်တာသေးတယ်ခဲ့သိမ့်တော့အလကားနေရတာရမိမဆဲခံရတာခဲ့ဆိုးတယ်โอ้โอ้โอ้မိဖို့မရှိမနေတတ်တော့ဘူးဗျာဟုတ်လားတော်ပြီမိမဆဲပြီးတော့ခံတော့မယ်ဗျာချာပြောင်းတော့လေအဲဦးစင်းနေပြောပြလို့ငါရည်တလားမမင်းနဲ့ယောကာနဲ့ဘလို့ကြည်လုံးဆိုတာဟာလားမှန်ပါပါဆေးတော်အမှန်လည်းသူမသိဘူးကောဗျာဟုတ်လားတို့ယောဂီတွေလည်းတရားထဲနေကြခဲ့တယ်ငါဆူချာတရားတော့မထိုင်နဲ့ပေါ့ဗျာထိုင်နေတာကမထိုင်နေတော့နေကြည့်ဘယ်တော့မှမနေနိုင်ဘူးနော်ဟောတော်တွေးမြောက်တွေးဟိုတွေးမြောက်တွေးညညတွေးချင်းကိုပြန်ပြီးချင်တယ်ပေါ့ဗျာအခုဘာကြောင့်နေနိုင်တယ်လဲဆိုဆေးတော်ဘာကြောင့်နေတာလဲဆေးတော်ဟာစီးတော့ရင်ယောဂတက်တာပေါ့ဗျာမှန်ပါဗျာအဲ့ဒါကျွန်တော်ကုသသမီးတွေသိမတွေးဘူးမလားမှန်ပါဗျာတွေးသလားမတွေးဘူးလားတွေးပါဗျာဟောအေးသူတို့မတပက်ခတွေးနေမှာသူတို့ကနည်းနည်းချော့ထားအဲ့တော့ဒီကိလေသာနူနာယောဂာရှိနေတဲ့အတွက်ကြောင့်အဲ့ဒါကိုစီးတော့ပြီးနေတာလို့ခုဟာပြောနေတာစီးအစွမ်းဘာစွမ်းလဲဗျာစီးပါဗျာမစီးအစွမ်းတတိယဘလောက်ချဲ့တော့ဆိုဟဲ့တဲ့တော့မပြောပြောကြီးနေနေတာဗျာတို့တို့စိတ်တော့တော့ပြီးနေတယ်လို့ဘာမှတတိမရဘူးရစီရလည်းမရှိဘူးမိဖို့ကိုမရှိတာလုံးဝမိဖို့မရှိဘူးအော်နေတယ်များမအော်မင်းနဲ့ပြောလို့နေနေတာဘာလို့စိတ်တော့တော့ပြီးနေတာကိုဗျစိတ်မတော်ရင်တော့ယောဂတက်တာဟာလားကဲသဘောပေါ်ရဲ့လားဗျာဒါဆိုယောဂပြောဖို့ဘာလို့မှလဲစိတ်တော့လူနာယောဂပြောဖို့စိတ်တော့မဂန္ဒီရဲ့နာဗျာရှင်ကိုယ်တော်မြတ်ကအဲ့ဒါလေကိလေသာယောဂကိုဆေးတော်လို့ပြောပြီးပြီဆေးတော်လို့ပြောပြီးပြီအဲ့ဒီမှာရှိနေတဲ့ကုပြီးယောဂပြောပြီးပြီဆိုတဲ့လူတယောက်ကိုမိဖို့ထဲဆွဲထည့်ကြည့်စမ်းအာအရင်မင်းလုံနေတဲ့နေရာကြီးကလာလာလာမိလူလုံးမဲ့ဆွဲထည့်ဘယ်တော့မှမလုံတော့ဘူးဟောလားယောဂပြောသွားပြီးနူနာယောဂပြောသွားပြီးတဲ့လူမိလုံသားဆိုအတင်အဓမ္မဆွဲထည့်လို့လုံအောင်ပါလားမလုံတော့ပါဘူးခင်ဗျာဘာလို့မလုံတော့တာလဲဆိုယောဂမရှိတော့ဘူးရှင်းလေးရှင်းသားပြီးတော့ဟုတ်လားရှင်းလေးရှင်းသားဟာမိကြည့်တည်တုံးနေတော့ဘွာလူနာယောဂရင်းနေလဲကလာခွန်မိဖို့လေခွန်ချေမိချင်ရတာဟုတ်လားအရင်တော့တုံးနေလို့မသိဘူးမိဖို့ရင်းနေရတာခါမိဖို့နေရတာခါနေအခုပြောင်းသွားတဲ့အခါကျတော့ရှက်သွားတော့ဘောလူနာယောဂသေးမိဖို့ကလာကွာထားထိုင်ပြီးတော့အဲ့ဒါအရွေးရွေးအဆွဲဆွဲခုနကောက်ရဒီနာဖေရဟုတ်လားဟုတ်ပါဘူးဒီနေ့ရောအဲ့ခုနကောက်ရဒီနာဖေတပေါ်ပေါ်ဦးတီတီတူတူပြည့်တယ်ကြည့်မိဖို့နမမိဖို့နမခုနကောက်ရတဲ့ဒီနာဖေရတဲ့
ยกไก่เด่นเนี่ยน้องมามีผู้นี่มันเดาเนี่ยนะก็ไล่ขวาไปโอ้ดุขะแกทำอะไรอ่ะคือไอ้ยกไก่เนี่ยไอ้ลงนี่เนี่ยน็อตยกไก่นี่พี่รอลาซะแม้ไอ้เนี่ยน้องมีลงแค่เนี่ยฮะล่ะไอ้นี่ดูลงได้ล่ะเนี่ยไม่ลงหรอกครับบาลงไม่ลงหรอกล่ะยกไก่เปาะตอนมีลงเสียหลุดได้ล่ะလုံးဝမှလည်းမရှက်ပါဘူးလားရှက်ပါတယ်ဗျာသူမိသူစွာဘောရာကယောဂမရှိတော့တဲ့အရိယာရှင်ကြီးများအဲ့လိုပဲဒုတိယတွေလောကထဲမှာဇနီးမယားတိမိသားစီးပွားဥစ္စာနေနဲ့ပျော်ပွေးနေတယ်ဆိုတာရာကတိဟူသောပူထိုးနေလို့ပြောနေတာနော်ရာကဆိုတဲ့အဲ့ဒီရာကအစူတအစိတတွေရှိနေလို့အဲ့ဒါနေတဲ့နေတာမခွဲနိုင်မခွာရက်နေပျော်ဝဲနေတာအဲ့ဒီမှာနေနေတာတရားလာထင်ဟန်တကကြီးနည်းနည်းအတဲကြီးတပည့်တော်ပါအောင်ရှိသေးတယ်ဗျာအဲဒီလိုလားဟိုမိဖို့တော့မနေရမပြောတာဟုတ်ပါပါအဲ့တော့ယောဂပျောက်သွားတဲ့ပုဂ္ဂိုလ်ဟာအဲ့ဒါအဲ့ဒီလိုငါးပါးအာယုံကမကုန်နဲ့ပျော်သေးရလားပျော်တော့ပါဗျာအဲ့ဒါကိုယွံသွားတယ်ဆက်ဆုပ်သွားတယ်ဟာတိုင်းကိုသူကအဲ့ဒီအာယုံငါးပါးကမကုန်တရားတွေကိုခံစားရမယ်အယံယွံမယ်အယံဆက်ဆုပ်သွားတယ်နော်ပါပါဟိုကြောက်စရာပြင်းအန္တရာယ်လို့လဲသူမြင်သွားမှာပေါ့ပါပါသူမြင်သွားရင်ဒီ၅ပါးအာယုံကအမကုံပေါ်မှာမနစ်သက်တော့တဲ့အချိန်ကကျတော့သူအတွက်အာယုံ၅ပါးကမကုံတရားတွေလိုအပ်သေးရဲ့လားဗျာမလိုအပ်တော့ဘူးနော်အာယုံ၅ပါးကမကုံတရားလိုအပ်သေးရဲ့လားဘာမရှိတော့လို့လဲရာဂယောဂမရှိတော့လို့ရာဂမရှိတော့မလိုအပ်တော့ဘူးဒါပေမဲ့တို့ရာဂကြီးရင်ကြီးသလောက်လောဘကြီးရင်ကြီးသလောက်အပင်ပြင်းစီဘလောက်ရှိရှိရှိသလောက်လို့ရပဲဟောသလားမဟုတ်လားကြီးကြီးဥစ္စာပါလေတော့ရှိသလောက်လို့လေလူနေတာပါရှိနေလို့လေအတွင်းထဲကရာဂလောဘတဏ္ဍာရီအားကြီးနေလို့တို့တကယ်ကောင်ကဘောင်းသူတော်ကောင်းလို့လေတရားလို့အားထုတ်လို့ရာဂတော့သမောဟတွေကုန်ခံသွားပြီဆိုရင်တည်းဘေတော်မှခြေဖြတ်နေလို့မတို့ချင်လို့ရှောင်ပြဟာလားဆက်ဆောင်လုံးလို့ယုံယုံစရာကောင်းလို့ဆက်ဆောင်စရာကောင်းလို့ချေဖြားလိုက်တော့မတုံ့ဘူးပါအဲ့လိုပေါ့သဘောပေါက်လားဒါဆိုရင်အဲ့ဒါဘာလို့လဲဆိုဗုဒ္ဓပြီးတဲ့ရှိတော်ကြီးနဲ့ကုလို့ရတဲ့ဒီရာဂလောရာဂရဲ့ယောဂတဏ္ဍရဲ့ယောဂကုလို့မရောက်လဲရလားကုကြဆုံးဆိုတော့ဒီမှာယောဂရှိတယ်โยคะสีมันติมาศีษาฉันได้ป่ะเนี่ยครับเดี๋ยวต่อมาเลยโยคะสีมันติมาศีษาฉันได้ป่ะตู้ตู้เนี่ยตันตามาโยคะไม่ใช่เลยล่ะใช่เลยล่ะใช่ครับบาโยคะแหละราคะโยคะโลภะโยคะตัณหาโยคะไม่ใช่ล่ะใช่ล่ะใช่ครับอีๆนี่ลูกไม่อยากโยคะแตะไปใส่ไว้อเปเล5ย่อมมาအဲ့တော့အဲ့ဒါအခုရှင်းတာနေတဲ့အခါကာလတုန်းမှာမိမိတို့နေတယ်ယောဂရှိနေတယ်ငါမှယောဂတွေဖြစ်နေတယ်ဟုတ်လားမှန်ပါဗျာဖြစ်တယ်မဖြစ်ဘူးဆိုတော့သူကသူ့ကိုအတိဆုံးပဲမှန်ပါဗျာဟာယောဂဖြစ်လိုက်ရင်ဘလို့အတရားခက်တယ်လဲဆိုတာအထင်ရခက်တယ်လဲဆိုတာဟုတ်လားအဲ့ဒီယောဂဒီနေ့နေ့ရှိနေလားကိုယ်ပြောတာလားဘာနဲ့ကိုယ်ကမလဲမဲကင်းနဲ့ကိုယ်ကဘာနဲ့ကိုယ်ကမလဲဗျာမဲကင်းနဲ့ကိုယ်ကမယ်ဆိုတော့မဲကင်းဘာမဲကင်းလဲဆိုတာဝိရိယသတိသမာဓိပညာပြောစမ်းပါလေလို့ဝိရိယသတိသမာဓိပညာကဲကောင်းပြီအဲ့ဒါဆိုရင်အာယုံ၅ပါးကိုဖြတ်ကြတော့အာယုံ၅ပါးကြောင့်ဖြစ်ပေါ်လာတဲ့ဒီအာယုံ၅ပါးပဟိတအာယုံ၅ပါးကမကုန်တရားတွေကိုမိမိတို့အနေနဲ့အဲ့ဒီကနေပြီးရာဂတောတာဖြစ်တယ်ရာဂတောတာမောဟရှိရင်အပြင်ကနေအာယုံကိုနစ်တယ်အဲ့ဒီအာယုံကြောင့်လည်းပဲရာဂတောတာမောဟဖြစ်ပြန်တယ်ရာဂဖြစ်တာဖြစ်ပြန်တယ်ပေါ့ဗျာမဖြစ်ပြန်တာလေအဲ့ဒါဆိုရင်တို့တွေဘာလို့ ਆ မှာလဲဆိုရင်ဒီရာဂတွေမဖြစ်ဘူးဆိုတာမိမိတို့အနေနဲ့အာမဲ့ကြီးအေးကိုရှေ့ကြွားပြောသမလို့မဲ့ကြီးရှင်မဲ့ကြီးရှင်နဲ့ပဲပြောမယ်မဲ့ကြီးဆိုတဲ့ရှင်နဲ့ကိုကကိုကတော့ဘယ်လိုကုမလဲဆိုနေနေချင်းတတိကအတိလက်မြေစိတ်တိအောင်လောက်ပါမယ်ပြောသမားလေလို့မြင်မြင်ချင်းတတိကအတိလိုက်မြေစိတ်တိအောင်လောပြောသမားပြောသမားမြင်မြင်ချင်းတတိကအတိလိုက်မြေစိတ်တိအောင်လောကြာကြာချင်းတတိကအတိလိုက်ကြာစိတ်တိအောင်လောဘာနဲ့တိအောင်လောမှာလဲညာနဲ့တိအောင်လောဘာနဲ့တိအောင်လောဒါဆိုနာနာချင်းတတိကအတိလိုက်
နာစိတ်တိအောင်လောက်အောင်စာစာချင်းတတိကအတိလေစာစိတ်တိအောင်လောက်အောင်နောက်ပြီးတော့ထီထီချင်းတတိကအတိလေထီစိတ်တိအောင်လောက်အောင်တွေးတွေးချင်းတတိကအတိလေတွေးစိတ်တိအောင်လောက်အောင်ရှင်းတယ်မရှင်းလားရှင်းလားပေါ်ရှင်းပြီအောင်လုပ်ရမယ်ဗောဗျာဘာလို့မလဲဘာစိတ်တနုပသနာရဲ့သဘောတဘာဝဒါတွေอ่ะအဲ့ဒါမြင်ချင်းပြီအောင်လုပ်ရပြောစမ်းပါလေတော့မြင်ချင်းအရှင်းအယုံဟာအရှင်းအယုံဝဲလို့သိရတို့ကအရှင်းအယုံမြင်တာကိုအရှင်းအယုံလို့မသိဘူးသိတာကအတိတွဲနေတယ်ဟောဟိုဟာကယောချားကြီးပဲမိန်းမကြီးပဲအဲ့ဒီယောချားမှလည်းပဲအပြိုကြီးပဲအိုကြီးပဲခလေးပဲလူကြီးပဲအာနာမည်လိုက်တာပဲကောလားဟုတ်သလားမဟုတ်လားအဲ့လိုနာမည်တတ်တော့ရှုပ်ချက်ခတ်ကုန်တာပေါ့ဗျာဘာဖြစ်တယ်လဲနာမည်တတ်တော့ရှုပ်ချက်ခတ်ပါလေရှုပ်ချက်ခတ်ကုန်တာရှုပ်ချက်ခတ်ရမယ်ယူယူလာယောဂဖြစ်လာမလားယောဂမဖြစ်အောင်ဗာလဲဆိုတာမြင်မြင်ချင်းတတိကအပြီးလိုက်ရတိလိုက်ဆိုတာတိတာကိုထပ်ပြီးရပြောစမ်းပါလေနော်ညီမင်းချစ်တိအောင်လုပ်ရမယ်တိလိုက်တဲ့ဆိုဘာပါညာညာလို့မယွိနဲ့ဘာပါညာညာလို့ယွိရင်ဘာဖြစ်သွားသလဲဆိုသိညာဖြစ်ပါလေဒါဘာခန္ဓာနေဘာခန္ဓာဖြစ်သွားသလဲဆိုလို့ရှိရင်ဝိညာဉ်နဲ့ခန္ဓာကနေသိညာနဲ့ခန္ဓာသိညာခန္ဓာဖြစ်သွားပြီမြင်လိုက်တဲ့အချိန်မှာပါပါညာညာတိသွားရင်ဘာခန္ဓာဖြစ်သွားလဲသိညာခန္ဓာသိညာခန္ဓာဖြစ်ပြီအဲ့ဒီသိညာခန္ဓာမှာလည်းဖြတ်လို့ရပါသေးတယ်ဘာကြီးပဲဆိုတိတိချင်းတခါတည်းနောက်ကအတိနဲ့လိုက်လို့ရသေးတယ်အဲ့လိုမှမလိုက်ဘူးဆိုလို့ရှိရင်အဲ့ဒီဘိုင်းညာကြီးလို့ရွေးလာတဲ့အခါလာတယ်မလာဘူးဆိုပြီးတော့သတ်မှတ်လာပြန်ရောဟုတ်လားဘာလဲလာတယ်မလာဘူးဒါလည်းပဲသိညာပါအဲ့ဒီလာတယ်မလာဘူးဆိုရင်မခံစားဘူးလားခံစားတော့ခံစားတယ်အဲ့ဒါကောင်းမကောင်းခံစားလာဘယ်လိုပြောသမားတို့အဲ့တော့ဆိုရင်ဘာဖြစ်သွားသလဲဆိုရင်ဝေဒနာခန္ဓာဖြစ်သွားတယ်ဘာခန္ဓာဖြစ်သွားလဲဝိရณะခန္ဓာမှာလည်းဖြတ်လို့ရသေးတယ်ကောင်းမကောင်းနေရအောင်အဲ့ဒီကောင်းမကောင်းကိုရရင်ကြမရရင်ဘာဖြစ်သွားသလဲဆိုတဲ့အခါကျတော့နစ်တက်လာတယ်ကောင်းကောင်းတယ်ဆိုတဲ့ခံစားမှုဘာဖြစ်လာလဲဆိုတော့နစ်တက်လာဘာဖြစ်လာလဲနစ်တက်လာနစ်တက်လာတယ်အဲ့ဒီနစ်တက်တယ်ဆိုရင်ဘာလဲဆိုတော့သင်္ခါရခန္ဓာဖြစ်သွားတယ်ဘာခန္ဓာဖြစ်သွားပြီလဲဒီတဏ္ဍလောဘရာဂအဝိစာတွေဟာအဲ့ဒါသင်္ခါရခန္ဓာမှာတဲမှာပါတယ်လောဘဖြစ်တယ်နော်အကြောင်းအဲ့ဒီမှာဗလဲဆိုလို့ရှိရင်အဲ့ဒီအချိန်ကကျတော့နစ်သက်တယ်လူချင်းတယ်မပြုတ်လားဖြစ်လားဖြစ်ပါလားအဲ့ဒါကျတော့ပဋိစ္စသမုပ္ပါဒ်လူနဲ့ပြောရင်တော့ဗျာအဲ့ဒီမှာဝေဒနာဖြစ်ပြီးရင်လူချင်းတယ်နစ်သက်တယ်ပြောစမ်းပါလဲနော်လူချင်းတယ်နစ်သက်တယ်နောက်တစ်ခုကဗလဲဆိုဆွဲလန်းတယ်ပြုတ်လောက်တယ်လူချင်းတယ်နစ်သက်တယ်ဆွဲလန်းတယ်ကြံစီတယ်ပေါ့ဗျာလူချင်းတယ်နစ်သက်တယ်ဆွဲလန်းတယ်ကြံစီအော်အဲ့ဒီအရှင်းအာယုံကိုအလူပြူလို့သတ်မှတ်လိုက်မိမပြူကအဲ့ဒါနှစ်သက်ပြီးတော့ရချင်လာတော့ကွာအတူတူနေချင်လာတော့ဟုတ်သလားမဟုတ်လားရချင်တာကိုရသွားတာကသူများဆိုရင်ပူပြီးပလက်လန်းကျင်ွဲနိုင်ကြတော့တာပဲအဲ့ဒါဆိုရင်တောကပရိဒေဝဒုက္ခတောမနာကပြောစမ်းပါလေတော့လူချင်တာရနေရင်လောဘရာဂဟလာလူချင်တာမရဘူးဆိုရင်သောကသောကပရိဒေဝအာဒါဖြစ်လာတာပဲជីជីជីမြင်မြင်ချင်းတတိကပြီးအတိမလိုက်နိုင်ဒီလိုခန္ဓာချင်းခန္ဓာဆက်သွားတာကျောသောပြောသောမလဲနော်ဆက်သွားတဲ့အခါဒီလိမ္မာဖြစ်ရှုလို့မရတော့ဘူးမှန်ပါပါတိမမသိနိုင်တော့နိုင်ကိုမှန်ပါပါအဲ့တော့ကိလေသာမဖြစ်ခင်ရှုမှရတာမှန်ပါကိလေသာဆိုတာသောသောတော့ကဒနာဖြစ်သွားရင်မရှုလို့မရနိုင်တော့ဘူးနစ်သက်သွားပြီဒါရသွားပြီနစ်သက်ဘာလဲတော့နစ်ဆိုတာနေဝင်သွားပြီအာယုန်ထဲမှာနေဝင်သွားပြီသက်ဆိုတာရှင်းသွားပြီနစ်ရှင်းသွားပြီနစ်ရှင်းသွားပြီဘယ်အထိရှင်းမလဲအလိုလိုက်ကြည့်လားအဝေးကြီးကြတော့နစ်ရှင်းပါဟုတ်လားနစ်ရှင်းမှလိုက်ဆက်လို့မရတော့ဘူးကဲကောင်းပြီသူတော်ကောင်းအပေါင်းတို့အဲ့ဒါဆိုရင်မြင်ချင်းတတိကအတိလက်ရထားပြောမယ်မြင်မြင်ချင်းတတိကအတိလက်မြင်စိတ်တိအောင်လုပ်မြင်နေတာငါလားသူလားယောချလားမိမလားမြင်စိတ်လားမြင်စိတ်ပါဟုတ်ပြီအဲ့ဒီမြင်စိတ်ကဒီနေတာလားမျက်လုံးနဲ့တဲ့တဲ့အချိန်မှာပဲပေါ်တာလားမျက်လုံးနဲ့တဲ့မတဲတော့ရင်မပေါ်တော့ဘူးဟုတ်လား
အမပေါ်တော့တဲ့မြင်စိတ်အာယုံလွဲလိုက်ရင်မြင်စိတ်ပြက်သွားမြင်စိတ်ကိုပြက်လောက်ပါတကယ်လို့မြင်စိတ်ကိုပြက်ပါတော့အာယုံလွဲရင်မြင်စိတ်ပြက်သွားတာပဲမှန်ပါပါကျောဆုံးပါလေလို့အာယုံလွဲရင်လည်းလုံးနေမတဲတော့ဟိုပဲလဲသွားရင်ပျောက်ပြက်သွားတာပဲမှန်ပါပါဗျာအဲ့ဒါကိုပြီးအောင်လုပ်ရမယ်ဘာလုပ်ရမလဲပြီးအောင်ထပ်ပြောသမောင်းမြင်ချင်းတတိကအပိလိုက်မြင်စိတ်ပြီးအောင်လုပ်ဟုတ်ပြီကြာကြာချင်းတတိကအတိလဲကြာစိတ်ပြီးအောင်လို့ကြာစိတ်ကိုလည်းပဲတချင်းသာပါတာညာသာဟိုသာဒီသာမခွဲနဲ့တချင်းသာလို့သွားပြီးဆွဲမိပြီဆိုရင်တချင်းသာလို့တည်သွားရင်တည်တဲ့ခန္ဓာဖြစ်သွားပြီဝိညာဉ်နဲ့ခန္ဓာဟုတ်သေးလားဟာခန္ဓာဖြစ်သွားတာလေတည်တဲ့ခန္ဓာဖြစ်အဲ့ဒီတချင်းကကောင်းတယ်မကောင်းဘူးလို့သတ်မှတ်လိုက်ပြီဆိုရင်ကောင်းရင်မကောင်းတယ်မကောင်းဘူးလို့ခံစားလိုက်တာကဝေဒနာခန္ဓာအဲ့ဒီဝေဒနာခန္ဓာကောင်းမကောင်းတင်ရလို့ရသေးတယ်မကောင်းတယ်အဲ့ဒီမကောင်းဘူးလို့မသိနိုင်တော့ဘူးဆိုရင်ကောင်းရင်မနေတယ်ဟုတ်လားနေတယ်သလားနေတယ်ဆိုတော့ပဋိစ္စသမုပ္ပါဒ်အလိုဆိုတော့ဘာဖြစ်သွားတယ်လဲပြောတဏှာဥပါဒံကံပဋိစ္စသမုပ္ပါဒ်လဲပြီဘာလဲပြီလဲပဋိစ္စသမုပ္ပါဒ်ဘာလဲတော့တဏှာဥပါဒံကံဟုတ်မနစ်သက်ဘူးဆိုရင်မနစ်သက်တဲ့အပိုင်းချမ်းနေရတယ်ဒါမနစ်သက်ဘူးလို့သတ်မှတ်လိုက်တော့အဲ့ဒီမှာဘာဖြစ်လဲဒေါသတောကပရိတေဝဒုက္ခတောမနတာအေးအဲ့လိုမဖြစ်သောလည်းဖြစ်သွားလားဟာတာမြင်မြင်ချင်းမသိနိုင်အဲ့လိုဖြစ်သွားတယ်နော်ချားချားချင်းမသိနိုင်အဲ့လိုမဖြစ်သောလည်းဖြစ်သွားလားဟာတာဆိုချားချားချင်းမလိုရမှာလဲသိရဘယ်လိုသိရမှာလဲဆိုရင်ချားဆိုင်လို့သိရပြောသမားချားဆိုင်လို့သိသိမှာကသတိမရှိဘဲနဲ့သိမှာလားသိပါဘူးသတိရှိမှတည်တယ်ဒါဆိုရင်ချားချားချင်းသတိကအပိလဲချားဆိုင်သိအောင်လို့နာနာချင်းသတိကအပိလဲနာဆိုင်သိအောင်လို့စားစားချင်းသတိကအပိလဲစားဆိုင်သိအောင်လို့စားစားချင်းဒါအရသာကြီးပဲလို့သိအောင်လို့စားနေတာဝက်သားကြီးပဲခြေသားကြီးပဲလို့ဆိုတော့သွားပါပါခြေသားကြီးဆိုဟာအကောင်းကြီးတော့ကွာဆိုသွားပြီပါသွားပြီလေတဏှာကိလေသာဖြစ်သွားပြီတဏှာဥပါဒံကပြောစမ်းပါလေတော့တဏှာဥပါဒံကံဖြစ်သွားတော့ပါဖြစ်လေတော့ဘဝတစ်ခုအတွက်တိဆော့လိုက်ပြီးမျိုးစီရသွားပြီပါပါပါအမစားရမြတ်တိလူရဲစီရမရှိဘူးသေချာမြတ်သိရင်တော့မှန်ပါဗျာတစ်ချက်လေးသာယာလို့တစ်ချက်လေးခေါ်ရဲနစ်သက်ပြီးတော့မှအာရုံရစားမယ်ကံမြော့သွားတာအဲ့ဒီကံမြော့တော့ဘာလို့တော့တပဝအတွက်မျိုးစီရသွားတာတိတ်ချော့ဆရာကောင်းမသိလို့သာမိမိလျော်လျော်ကြီးပြောနေတာတိတ်ချော့ဆရာတိတ်ကောင်းတယ်ဘွားကြီးကနော်မှန်ပါဗျာဒီလုံးလေးတစ်ချင်းဖွင့်လိုက်အမအဘယ်လေးမှတားနိုင်တော့ဟုတ်လားအမအရသာလေးရှာပေါ်တင်လိုက်ရင်ရှာပေါ်တင်တင်ချင်းပါပါညာပါပါညာဘုကုဆရာတို့ကပြောတယ်ဟဲ့ခမည်းတော်စားရင်ထမင်းစားရင်နှိပ်ပါပေါင်းစားနှိပ်ပါသွားရင်နဲ့စားတာလေအခုနှိပ်ပါဘိုင်းစားတာလေဆိုစားစားချင်းတတိကအတိလိုက်စားနေပြီးအောင်လုပ်ခဲ့တာနှိပ်ပါဘိုင်းနဲ့စားပြီးတာတဲ့စားရင်နဲ့နှိပ်ပါသွားနေတာပြောစမ်းပါလေတော့အခုတော့မဟုတ်ဘူးခေါင်းနဲ့ခေါင်းနဲ့ခေါင်းနဲ့နဲ့ချန်တိုက်ချီမကောက်လားကောက်ပါရဲ့ခဏမဝင်ဘူးလားဝင်ပါရဲ့ဒါဆိုရင်ဆိုင်နဲ့ပဲသွားနေတာအပေလေးဘုံသွားနေတာဆိုင်နဲ့ပဲသွားနေတာလေအပေလေးဘုံသွားဩဒီမှာယောဂါမပြောသေးပါဘူးဆိုတော့ဘယ်သွားချင်တယ်ပေါ့နော်ဒါယောဂါပြောင်းလို့ပြောနေတာဘာပြောင်းလို့လဲယောဂါဆိုတာပါနဲ့ကုရမယ်တတိထားဝိရိယဆိုင်ဉာဏ်နဲ့ကြည့်ပြောသမားလေတတိထားဝိရိယဆိုင်ဘာကိုကြည့်ရမယ်ဘာကိုသိရမလဲစားစိတ်ကိုသိအောင်လုပ်ရမယ်ပြောသမားလေတော့စားစိတ်ပေါ်တဲ့အချိန်အဲ့ဒီမှာအယတာရှားပေါ်တင်တဲ့အချိန်ကျတော့ငါစားသူစားယောက်ျားမိမစားတာလားဒါမလို့စားစိတ်ပေါ်တာလားအဲ့ဒီစားစိတ်ကိုဘာလုပ်ရမလဲသိအောင်လုပ်ရမယ်စားစိတ်ကိုဘာလုပ်ရမလဲတိလိုက်တယ်ဆိုရင်တိဘာနဲ့တိတာလဲဆိုမက်ကင်နဲ့တိတာဘာနဲ့တိတာလဲမက်ကင်စားစိတ်ကြီးပဲလို့ပြီးသွားရင်အဲ့ဒါယောဂပြောင်းမှာနော်သမင်းစားရင်ယောဂပြောင်းတယ်ပြောသမားနော်သမင်းစားအာယောဂပြောင်းတယ်နောက်ပြီးတော့ချီချင်းတတိကအတိသက်သားမြခုလေးတော့ဟောဘုန်းကြီးတယောက်ထဲအော်နေတာမောနေဆိုဆိုမဆိုလို့မရထီထီချင်းတတိကအတိလိုက်ထီလိုက်ပြီးအောင်လို့သူတို့ကမဆိုတော့ဘူးငါကမောင်းအရင်ဆုံးပြောပြမယ်ထီထီချင်းတတိကအတိလိုက်ထ
七赛地王楼，标上标上，七七七的地嘎啊地来，七赛地王楼，好比对对七的地嘎啊地来，对赛地王楼，对对七地也没弄。七七七七，包了的还有七七地王楼啊？标上没得了。七千地的不是我地的嘞 ，making 叫什么来着 ？making 这地差，物业谁？年年几？这地差嘛地内拿，个有谁嘛地内拿？这地差个有谁来人？拿家人、女人、年底谁？家人、年底谁？让我们修内屋差不多。家底谁？男底谁？啥底谁 ？T 底谁？对底谁？啊，不，固体固体呀。叫什么来着？俺老弟弟呢？马路上来着，瑜伽裤子呢？马路上来？瑜伽表俺老西装呢？爸爸，爸爸来叫什么？瑜伽表俺老西装呢？瑜伽出来都，瑜伽出来都丢完了呗？这家空气不就背了？哪个？这家空气没你了，没给了。哪个把那个 ？Yoga 叫什么来着 ？Yoga 哪个文言了？大家的那点的是，你年轻的地哪个没文了？文言 Yoga 没学了，学的了。没学破，也古来是 Yoga 哦，那他 Yoga 没学，来是 Yoga 古啊。把 Yoga 古啊没？来是 Yoga。Yoga 个不读来着，哪个叫什么来着？哪个说的？这吃了阿勇那点的了。门内在俺楼啊马包边，好了吧嘛嘞？门内在俺地顶楼啊马拉地俺楼啊马拉，阿哥地俺楼啊嘛嘞？面谁？家谁？男谁？啥谁？弟弟谁？战队谁？哎，你谁个好了吧嘛嘞？地俺楼啊，地俺楼呢？好了是没一一两个。年岁没意义，叫什么来着？哎，没意义呢，白偏来的，看见了有个标杆的目标，大将地震呗，看到是个年内的差点没有，弟弟人家把这好了，要看到个把这上，弟弟个把这上，弟弟个把这上，能看到么？拉拉个把这上。一月都得啥？累吃的，今年这地嘛，咱连忙着我转啊，六根嘛吃得转，吃吃的嘛，得得转转，努努加加，阿爸的塞巴勒巴，随随便便，今年就在外面阿土人家把地公的。